ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ဘို့ဒီညကတော့ကျွန်တော်ကသိဟိုအများကြီးဒါပြောမှာမဟုတ်ပါဘူး။ဘာလို့ဆိုတော့အဓိကကဘာလဲဆိုတော့ကျွန်တော်တို့ကဒီဘက်မှာကတိဆောက်ရေးတွေကိုလောက်ရမယ့်အချိန်ရောက်သွားပြီလေ။နော်။တစ်ဖက်မှာကကျွန်တော်တို့ဒီဝင်င်းဆိုတာကဟိုတော်လန်ရေးဆိုတာကဟိုပြောရရင်ကျွန်တော်တို့ဒီဘက်ကနတ်ဆာကဘက်ကနတ်ဆာကရဲ့တော်လန်ရေးအောင်မြင်သွားပြီ။ဒါကအရင်ရှင်းတယ်။ဒီကိစ္စကအရင်ရှင်းတယ်ဆိုတော့ဘာကြောင့်လဲဆိုတော့တစ်ဖက်မှာအကြမ်းဖက်သမားတွေရဲ့လုပ်ရအားလုံးကလုံးဝကြာရှုံးသွားပြီ။ဒါကမြေပြင်မှာရှိနေတဲ့လူတွေအားလုံးသိတယ်။ online ကိုကြည့်နေတော့ online ကကြည့်ပြီးတော့ဆုံးဖြတ်နေတဲ့လူတွေဆိုရင်တော့ကျွန်တော်တို့မပြောဘူးပေါ့ထားပါတော့။မြေပြင်မှာရှိနေတဲ့လူတွေအကုန်သိတယ်။မြို့ကြီးတွေမှာနေနေတဲ့လူတွေအကုန်သိတယ်။နော်။အဲ့တော့ကျွန်တော်တို့ကဒီဘက်မှာကဘာလုပ်ရမလဲဆိုတော့ဟို constructive engagement ခေါ်တာပေါ့နော်။အပြုသဘောဆောင်တဲ့ခြေကပ်မှုတွေအကုန်လုံးကလုပ်ရအောင်မယ်เนาะအဓိကကကျွန်တော်တို့ကဟလာတစ်ဖက်မှာဦးတက်မတော်ကပြောရလို့ရှိရင်ဒီလက်ရှိမှာကတော့ဒီအချက်ပြတ်သမားတွေကိုတဖြည်းဖြည်းနဲ့နေဆက်ရအောင်တွန်းပို့နေတာပေါ့เนาะနေဆက်ရအောင်လို့ခေါ်မလဲဟိုမြန်မာပြည်ထဲကနေသူထွက်သွားရပြီဘယ်ရောက်ရဖို့ဗျာဒါတွန်းဝင်ဖြစ်တာပေါ့เนาะဆိုတော့နောက်တစ်ခုကဘာဖြစ်လဲဆိုတော့ဟိုဒီအချက်ပြတ်အုပ်စုကသူတို့ကဟို international ဝင်မှာမီဒီယာတွေမှာအတန်းရှင်းရအောင်လုပ်နေတဲ့အလုပ်တွေရှိတယ်။အဲ့ဒါတွေကိုလည်းကျွန်တော်တို့ဒီဘက်ကမသိတဲ့လူတွေကကျွန်တော်လာမေးတာရှိတယ်တချို့တွေကဟုတ်လား။ဥပမာအဖြစ်မလေးရှားမှာရှိတဲ့မလေးရှားနိုင်ငံရဲ့ဝန်ကြီးနဲ့တွေ့တာတို့ဟုတ်လား။ကျွန်တော်တို့ဒီအမေရိကန်မှာရှိတဲ့အမေရိကန်နိုင်ငံရဲ့ယုံကအကြီးတန်းဆေးမကြီးနဲ့တွေ့တာတို့ဓာတ်ပုံတွေ့ရိုက်တာတို့ပေါ့နော်။နောက်ပြီးတော့ဟိုမှာဝင်းကကျွန်တော်တို့ဇော်ဝီဆိုးဟိုကအင်္ဂလန်သွားပြီးတော့ဟုတ်လားဟိုတပ်ပုံတွဲရိုက်တာလို့ဒါတွေကဘလို့တွေဖြစ်နိုင်လဲဆိုမေးရရှိရဲ့ဒါရဲ့ကျွန်တော်ဇလန်ရှင်းပါတယ်ဒါပြောရလို့ရှိရင် international media တွေမှာ attention ရအောင်လုပ်တာ attention ရအောင်ဆိုတော့သူတို့ view ဆိုင်မှုပုံများအောင်လုပ်တာပေါ့ဗျာပြောရရင်အဲ့ဒီနိုင်ငံကြီးကိုနိုင်ကူကလည်းသိတယ်မြန်မာပြည်မှာဟလာမြန်မာပြည်သူတွေနဲ့လက်ရှိနာဆာကအစိုးရနေတာတသားတည်းဖြစ်နေတယ်ဆိုတော့နိုင်ငံသားတိုင်းပြည်ကိုနိုင်ကူကလည်းသိတယ်နော်ဒီလက်ရှိဟိုဗာလဲဟိုຫນွေຢູ່ຫນွေဦးလီယူပါ냐ဒီအဖွဲ့ကြီးအားလုံးဟာပြောရရင်မြန်မာပြည်ရဲ့အမိုက်ဒေတာဖြစ်တော်တယ်ဆိုတာဒီအဖွဲ့ကြီးအားလုံး ਨੇ ရှေ့ဆက်သွားလို့ဘာမှမဖြစ်တော့ဥစားအပြည်ပြည်ဆိုင်အတိုင်းဝန်တည်ပြီးသွားတည်ပြီးသားတို့ပေမဲ့ဟိုဘလူးဟောမ်လဲသူတို့တွေရဲ့ဒီအပြည်ပြည်ဆိုင်အတိုင်းဝန်မှာရှိတဲ့နိုင်ငံကြီးတွေရဲ့ဟလာလူအခွင့်ရေးတို့ဘာလို့ညာလို့ဆိုတဲ့စကကြီးစကကြီးတွေပြောထားတဲ့အတွက်သာဒီဂျန်နဲ့ဒီຫນွေဦးဒီလီယူအဖွဲ့ကြီး ਨੇ ဝင်င်းဖြစ်နေကြတာဟိုနည်းနည်း relation လုပ်နေကြတာပါကျွန်တော်ကတော့ဟိုပြောရရင်ဘာမှဖြစ်မလာတော့ဆိုတော့သူတို့အကုန်လုံးသိနေပါပြီ။အဲ့တော့ကျွန်တော်တို့ကအခုလက်ရှိဟလာရန်ကုန်မှာဆိုလို့ရှိရင်လည်းကျောင်းနေဖွင့်နေကလေးတွေရောမိဘတွေရောဟလာအုံအုံနဲ့ပြောရလို့ရှိရင်ဘယ်လိုခေါ်မလဲ။ဟိုကြိတ်ကြိတ်တူနော်တက်ကြတယ်။ဒါဘလောက်ထိနော်ပညာရေးဟိုဘယ်လိုခေါ်မလဲဘလောက်စာလောင်နေလဲဆိုတာပေါ့နော်။ဒီကလေးတွေရောမိဘတွေရောသူတို့သားသမီးတွေကိုဘလောက်ထိပညာတက်ချင်နေကြသလဲဆိုတာအဲ့မှာတွေ့ရတယ်။ဟိုတော်တော်လေးပျော်ဖို့ကောင်းသလိုတချို့ကလေးဆိုရတော်တော်လေးသနာဖို့ကောင်းပါလေ။အဲဒီမှာနောက်တစ်ခုဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒါအားလုံးနဲ့တွေ့ပါတယ်။နော်ပြီးခဲ့တဲ့သတင်းစာရှင်းလင်းပွဲမှာကျွန်တော်တို့ဟိုဗကြုတ်စော်မင်းထွန်းလေးပြောပါတယ်။နိုင်ငံတော်ကနေပြီးတော့ဒီကလေးတွေအတွက်ကိုဟလာအကြောင်းသုံးပလာစာအုပ်တို့နောက်ပြီးတော့ဟလာဘောပင်တို့ခဲရန်တို့နော်နောက်ပြီးတော့ကျွန်တော်တို့ဒီအဖြူနယ်စိမ်းတို့အခမဲ့ထောက်ပံ့နေတိတ်ပြီးတော့ဟိုဘလူးဖော်မလဲကြည်နူးစရာကောင်းတယ်အရန်ဘလူးဖော်မလေးဝင်နေဖြစ်စရာကောင်းတာပေါ့နော်ဟိုဟိုချီကျူးစရာကွန်မြူစရာကောင်းပါလေဒါလို့လို့တာကျွန်တော်တို့အရန်ကြိုက်တယ်အရန်ကြိုက်တယ်ဒီလို့ဒီလို့လုတ်ပေးနိုင်တာကိုလေကျွန်တော်တို့ဘလူးဖော်မလေးဟိုတာရုခေါ်တယ်နော်ဒါလုတ်ကိုလုတ်ပေးရမယ်မှန်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့အမြဲပြောခဲ့ပါတယ်မြန်မာပြည်မှာကဒီအဖြတ်အင်အားစုတစုကမျိုးလို့ဘလူးဖော်မလေး generation အလိုက်တိုင်းမျိုးဖြတ်လာတယ်အားလုံးကပြောရရင်အပြတ်တွေကိုကြီးပဲထောက်ပြတယ်မသိလို့ရှိရင်အတိုင်းမြေပဲပြတ်နေတဲ့ပုံစံမျိုးဟိုဘလူးဟောမ်လဲအမြဲတမ်းပေါ့နော်ဒီအပြက်တွေကိုပဲထောက်ပြပြီးတော့ကျွန်တော်တို့လူလူတွေကိုဟိုဘလူးဟိုစိတ်ဝမ်းကွဲအောင်လုပ်တယ်စိတ်တွေဝေဝအောင်လုပ်ကြတယ်အဲ့တော့ကျွန်တော်တို့ကလည်းပြောရရင်မနေနိုင်တော့နောက်ဘက်ကျတော့မနေနိုင်တော့ကျွန်တော်တို့ကိုယ်တိုင်တက်ပြောရတဲ့အဆင့်ကြီးရောက်လာတယ်နော်ကျွန်တော်တို့ကိုယ်တိုင်တက်ပြောရတဲ့အဆင့်ကြီးရောက်လာဘာကြောင့်လဲဆိုတော့ဒီအပြက်အင်အားစုတွေရဲ့ခြေရလက်ရာတွေနော်သူတို့ရဲ့လှုပ်ဆောင်ချက်တွေအကုန်လုံးကကျွန်တော်တို့ကဟိုထဲထဲဝင်ဟိုတိလာတာပေါ့နော်တိလာတော့ဒီအင်အားစုကြီးကပြောရရင်ဟိုတိုင်းပြည်အတွက်ဘာမှလည်းအသုံးမဝင်သလို
no pyo wa tu ro ko nai atwa le tu ba ma ma lout de ma kain de apwe no pyo wa yin no professional ma shi de apwe yi bo no di apwe yi a tai mi ma pyo wa yin a mai tat tat be phit ni da yi wo wa jano lu a mye pyo le jano lu no da ho onin tu ro 62 ku ne ana tain ne hla pi ro 62 ku ne the ya ni pi ro 88 ma ba le na ro di au su yi de su long a tai mi ma ho blue form le a phet a mao mo ho blue form le a phet mao su de sa ga ho tong wa da daw ma ne ne onin phit de blue form le โอ้เนเน่อเผ่หม่องซวยสกาเนเน่ตึกขาจ่าเนาะပြောပါတယ်ဒီအုပ်စုကြီးတစုလုံးကတိုင်းပြည်မှာဘယ်နေရာမှာအတုံးဝင်တဲ့အုပ်စုကြီးကျွန်တော်တို့အမြင်ပြောပါเนาะဘယ်နေရာမှာမှအတုံးဝင်တဲ့အုပ်စုကြီးဟဟလာတဖြည်းဖြည်းနဲ့သူတို့အသင်းဝင်တွေကတိုးတော့ပြထားပါလို့80 ပလင်းလူဘူးစိုးတွေတိုးရတာတွေပြီးတော့တိုင်းပြည်အတွက်ဘာအကျိုးရှိတာမှမလုပ်ခဲ့တဲ့အုပ်စုတွေเนาะဘာတိုင်းပြည်အတွက်ဘယ်လိုအကျိုးရှိတာကိုမှဘယ်တုန်းကမှမလုပ်ခဲ့တဲ့အုပ်စုတွေကျွန်တော်ပြောပြမယ်တချို့တွေကပြောကြတယ်ဟဟလာဘာညာကျွန်တော်ပြောပြမယ်အဲ့ဒီအုပ်စုတွေเนาะအဲ့ဒီအုပ်စုတစုလုံးတိုင်းပြည်အတွက်အကျိုးရှိတာတေးသေးလေးတခုလုပ်ခဲ့လာကျွန်တော်တို့ပြเนาะဘာမှမလုပ်ခဲ့ဘူး
ဲ့အင်အားစုတွေ ਨੇ နော်ကျွန်တော်တို့လက်တွဲရမှာပဲအတချို့ကိစ္စတွေမှာပြည်သူလူထုအနေနဲ့ကလည်းတချို့ကိစ္စတွေမှာနည်းနည်းဟွန်းနှင်းဖြစ်တာအဓိကကတော့ဗာလဲဆိုတော့ပြည်သူလူထုကတချို့နေရာမှာအကြောက်တရားကြီးဆိုတာတွေရှိတယ်နော်အဲ့တော့ကျွန်တော်တို့ကလည်းအမြဲပြောတယ်ကျွန်တော်တို့အရင်တော့ဆိုလို့ရှိရင်ဒီစာပေဟောပြောပွဲတွေလုပ်နေတဲ့ကောကျွန်တော်တို့ပြောတယ်တိုင်းပြည်ကိုဖျက်နေကြပြီဒီကောင်နေနော်ဘာကြောင့်လဲဆိုတော့တိုင်းပြည်တပြည်မှာကဟိုဝေဖန်လို့ရတယ်ထောက်ပြလို့ရတယ်လှုံ့ဆော်လို့မရဘူးကနော်လှုံ့ဆော်လို့မရဘူးလှုံ့ဆော်တယ်ဆိုတော့ဘာဖြစ်တယ်ဆိုတော့အဓိကဘာဖြစ်တယ်လဲဆိုတော့တိုင်းပြည်ပြတ်သွားတတ်တယ်လှုံ့ဆော်တယ်ဆိုတာနော်ဒီစာပေဟောပြောပွဲတွေကနေတဆင့်ပုံတံမျိုးမျိုးနဲ့လှုပ်ဆော်လာရတာအခုခင်ဗျားကကျွန်တော်တို့တွေ့ရတဲ့အတိုင်းပဲနော်တိုင်းပြည်ကဘာဖြစ်သွားလဲတိုင်းပြည်ပြတ်မတက်ဖြစ်သွားတာပဲအဲ့ဒါကြောင့်ကျွန်တော်တို့ပြောတာဘာလို့လဲဆိုတော့ကျွန်တော်တို့ကအဲ့ဒါကြောင့်ပြောတာတိုင်းပြည်မှာကဟိုတိုင်းရေးပြည်ကမလုတက်တဲ့လူကအဝင်မလုတာအကောင်းဆုံးပဲလို့ကျွန်တော်တို့ပြောတယ်နော်အဲ့ဒီအချိန်မှာအဓိကအပြင်ကျွန်တော်တို့တိုင်းပြည်ဒီလောက်ခံလိုက်ရတာအဲ့လိုပေါ့ဟိုဘယ်လိုခေါ်မလဲအိမ်ထဲမှာနေပြီးစာရိုးပေသာလေးတွေဖတ်နော်သူများရေးသားတွေထိုင်ဖက်ပြီးတော့ကိုယ့်ကိုပညာရှိကြီးလိုလိုလုပ်နေတဲ့လူတွေကြောင့်အတိုင်းပြည်တော့ပြတ်သွားတာကျွန်တော်ပြောတာကလူငယ်တွေလည်းကျွန်တော်ပြောပါတယ်အဲ့ဒါကြောင့်ခီးထွက်ပါလူတွေနဲ့များများတွေ့ပါတိုင်းပြည်ရဲ့အခြေအနေမှန်တွေကိုလေ့လာပါပြီးလို့ရှိရင်အဲ့တိုင်းပြည်ရဲ့အခြေအနေမှန်တွေမှာကိုယ်ဘယ်လိုဘယ်နေရာဘယ်ရှုတော့ဘယ်နေရာဝင်ရမလဲဆိုတာကိုယ့်ဘောက်ကိုယ့် space ကိုကိုဖန်ပြီးပါကျွန်တော်တို့အမြင်ပြောတယ်ဒါပေမဲ့ကျွန်တော်တို့တိုင်းပြည်မှာတကယ်ဖြစ်သွားတာကဒီစာပေဟောပြောပွဲဆိုတဲ့ခေါင်းစဉ်တွေတက်ပြီးတော့နိုင်ငံရေးတွေပြောเนาะစာအုပ်ထရဟာတွေဟိုဘယ်ဟိုခေါင်းလဲဖြစ်နိုင်ရင်မဖြစ်နိုင်ရင်အုံနှောင်းနဲ့မစင်စားပဲနဲ့စာအုပ်ထရဟာတွေရှောက်ပြောပြီးတော့တိုင်းပြည်မှာရှိတဲ့လူငယ်တွေရဲ့နားတွေကိုအစ်စ်ရည်တွေတောင်းလိုက်ပေါ့ကျွန်တော်တို့တိုင်းပြည်ကျွန်တော်တို့ဖြစ်သွားတာเนาะအဓိကကျွန်တော်ခုနပြောသူနိုင်ငံရေးနဲ့ပတ်သက်လို့ဝေဖန်လို့ရတယ်ထောက်ပြလို့ရတယ်လုံးစော်လို့မရဘူးเนาะအများကြီးပါအများကြီးပါအများကြီးပါဆိုတော့အဓိကကဘာလဲဆိုတော့ကိုယ်တိုင်ရည်ချင်းမရှိတဲ့အခါကျတော့ကိုယ်တိုင်လည်းဘယ်နေရာမှလည်းဟိုတောင်ငွေယူနိုင်ဇွမ်းမရှိတဲ့အခါကျတော့ဘာဖြစ်လဲဆိုတော့ဟိုလှုံ့ဆော်တဲ့ပုံစံတွေဖြစ်ပြီးတော့အဲ့လိုပဲတိုင်းပြည်မှာပြီးတော့အကြောက်တရားတွေနဲ့လွှမ်းမိုးအောင်လုပ်ပြီးတော့ကျွန်တော်တို့တိုင်းပြည်ကဒီအခြေအနေရောက်သွားတာနော်ကျွန်တော်အမြဲပြောတယ်ကျွန်တော်တို့တိုင်းပြည်ကလူငယ်တွေတော်တော်များများမေ့ကြအကုန်လုံးကအစ္စရေးလို့ဖြစ်ချင်းတယ်အစ္စရေးလို့ဖြစ်ချင်းလို့ရှိရင်ကျွန်တော်တို့တူးချင်းစီကအစ္စရေးလို့အစ္စရေးနိုင်ငံသားလို့လောက်ရမယ်ကျွန်တော်ပြောပြရအောင်နော်ဆိုတော့အစ္စရေးနိုင်ငံကတကယ်ပါလုံးမှာငိမ့်ညမ်းနေပါလေဆိုတဲ့အချိန်မှာတော့သူ့ချီမှာဘုံတဒုံလုံးကွဲနေတာနော်ဒီပါလက်စတိုင်းတွေတဒုံလုံးဘုံလာခွဲနေတာအစ္စရေးပါလက်စတိုင်းပြည်ထနာအစ္စရေးတွေကခင်ဗျနိုင်ငံညာသွားလဲမရဘူးအစ္စရေးဂျူးမန်တိလို့ရှိရင်ပါလက်စတိုင်းတွေကလိုက်တက်တာပဲဒါလောက်အထိဖြစ်လာတဲ့အချိန်နေမှာသူတို့တိုင်းပြည်မှာရှိတဲ့တူးချင်းစီတူးချင်းစီဆိုတာကျွန်တော်ပြောပြမယ်နော်နိုင်ငံတိုင်းငံကတော့ဆန္ဒတူညီသွားတယ်ဆိုတာကတော့တော်တော်ရှားပါတယ်ဟုတ်လားဟုတ်လားဟောထားပါတော့ဒီနေ့တော့အဲ့ဒီအပင်ကြီးကိုခုတ်မယ်ဟိအားအလုံးတရက်ခွလုံးမှာရှိတဲ့လူတွေတဏီတဲနဲ့ဆန္ဒတူညီသွားတယ်ဆိုတော့တော်တော်ရှားပါဒါပေမဲ့စိတ်ကောင်းရှိတဲ့လူတွေပေါ့နော်စိတ်ကောင်းရှိတဲ့လူတွေကနေပြီးတော့ဒါလုပ်ကြမယ်ဟိဆိုပြီးတော့တယောက်ကစော်ဩလိုက်တာမျိုးဆိုရင်တော့ဒါအလုံးဆန္ဒတူညီသွားနိုင်တာပေါ့နော်ဆိုတော့အစ္စရေးနိုင်ငံမှာလည်းဒီလိုပါပဲဟိုအမြဲတမ်းကြီးအကုန်လုံးတူညီနေရတော့မဟုတ်ပါဘူးနော်ရှိရနေပြီးတော့ခေါင်းဆောင်ကဆွဲခေါ်သွားတာရှိရတယ်နော်တိုင်းပြည်တိုးတက်ဖို့အတွက်
ကဘာမှာဒီနေ့တိုးတက်နေတဲ့အတိုင်းပြည်ကိုကြည့်လိုက်ပြီးရှင်ရှေ့ရခေါင်းဆောင်ကနေပြီးတော့အမျော်မြင်ရှိရှိနဲ့ဆွဲခေါ်သွားတဲ့အတိုင်းပြည်များပါတယ်ပြည်သူလူထုဆိုတော့သူတို့ရဲ့စာဝတ်နေရေးတွေသူတို့ရဲ့စာဝတ်နေရေးတွေဟလာဒါတွေအတွက်ကိုသူတို့အနေနဲ့လုံးပန်းနေရတဲ့အခြေအနေဖြစ်တဲ့အတွက်ဟိုသူတို့ရှိမှာတော့ကျွန်တော်တို့ခုနပြောသလိုဟိုနေမဟိုဘလို့ခေါ်မလဲအချိန်မြင့်ဤနိုင်ငံရေးကိုဟိုလေ့လာနေရမယ်နားလည်နေရမယ်လူတွေပေါ့ကြအဲ့တော့ဟိုပြောရရင်အဲ့တော့ဟိုစိတ်ကောင်းမရှိတဲ့ခေါင်းဆောင်တွေတွေ့ရခါကြရင်တိုင်းပြည်ကဟိုဂျင်းထက်ခံရမယ်ပေါ့နော်အစိတ်ကောင်းရှိတဲ့ခေါင်းဆောင်တွေတွေ့ရခါကြရင်ဟိုအကေပြည်သူလူထုကနိုင်ငံရေးမပွင့်လင်းတဲ့ခါကြရင်ပြောတော့နော်စိတ်ကောင်းရှိတဲ့ခေါင်းဆောင်တွေအခုလိုလာတွေ့နေတဲ့အချိန်ကျရင်တို့ကဟိုဘလို့ခေါ်မလဲဟိုအမှန်မမြင်တဲ့အပိုင်းတွေရှိမယ်ဒါတွေကိုလည်းကျွန်တော်တို့ကပြောရလို့ရှိရင်ဟိုနေ့ဖြစ်နေကြမလို့ဘာခေါ်မလဲဟိုပြည်သူကိုအပြစ်တင်နေကြမလို့ပြည်သူဆိုတော့ဒီလိုပဲသွားမှာပဲအဓိကဘာလဲဆိုတော့ကျွန်တော်တို့ကဟိုတိုင်းပြည်ကိုကောင်းစားကြည်စင်တဲ့လူတွေကခင်ဗျအုပ်စုနည်းရင်နည်းမယ်အုပ်စုများရင်များမယ်ဒါထားလိုက်ဒါပြဿနာမဟုတ်ဘူးတကယ်တိုင်းပြည်ကောင်းစားအောင်လုပ်လို့တဲ့ဆန္ဒကိုတိလက်ရောက်လုပ်လို့တဲ့เนาะဟိုနေရှိမှာအာဒီတရှိမှာလာကျွန်တော်တို့တိုင်းပြည်ကတကယ်ကောင်းစားမှာကျွန်တော်တို့တိုင်းပြည်ကကျွန်တော်ပြောပါတယ်အခုတချို့ဆိုလို့ရှိရင်ဟလာဟိုဘလူးဖောင်းလဲဟိုဘုံဘုံတာတို့တနက်ပြတာတို့ဖြစ်ပြီးတော့ဟိုချန်ဒီယိုကိုခွာထိုင်သွားတဲ့ပုံစံမျိုးတွေဖြစ်သွားတာတွေရှိတယ်။ဒါပေမဲ့အစ္စရေးနိုင်ငံအကြောင်းကိုထဲထဲဝင်လေ့လာပါနော်။အစ္စရေးနိုင်ငံအကြောင်းကိုထဲထဲဝင်လေ့လာ။အစ္စရေးနိုင်ငံအစ္စရေးဒီဂျူးလူမျိုးတွေအားလုံးတညီတညွတ်တည်းစ조사ခဲ့ကြလို့ဒီကနေ့လိုမျိုးကမ္ဘာပေါ်မှာလက်မထောင်ပြီးနေနိုင်နေတာပေါ့နော်။ကျွန်တော်ပြောချင်တာအဲ့ဒါမျိုးပေါ့။အဲ့တော့ကျွန်တော်တို့ကကျွန်တော်တို့ကဟိုအဓိကဟိုပြောချင်တာကဘာလဲဆိုတော့ခေါင်းဆောင်ကျွန်တော်တို့လက်ရှိမှာကျွန်တော်တို့ခေါင်းဆောင်ကောင်းရလာတယ်ဒါဘလို့မှညင်းလို့မရအောင်เนาะအဲ့တော့ဒီခေါင်းဆောင်ခေါင်းရဲ့နောက်ကိုကျွန်တော်တို့ဘယ်နေရာလိုက်ရလိုက်ရကျွန်တော်တို့လိုက်ဖို့လိုတယ်เนาะကျွန်တော်တို့ပြောပါတယ်ကျွန်တော်တို့တိုင်းပြည်တိုးတက်ဖို့ဆိုလို့ရှိရင်နိုင်ငံတော်အပေါ်စိတ်ကောင်းတကယ်စိတ်ကောင်းစေတနာရှိတဲ့အာဏာရှင်တယောက်ရှိဖို့လိုတယ်เนาะကျွန်တော်တို့ဒီလိုပြောခဲ့တယ်အခုကျွန်တော်တို့ခေါင်းဆောင်ကောင်းရနေတယ်ဒီခေါင်းဆောင်ခေါင်းနောက်ကိုကျွန်တော်တို့ကထိုင်ပြီးတော့တခုတ်တီးပေးနေလို့ရမရဘူးကျွန်တော်တို့တွေလည်းဟိုကျွန်တော်တို့ကိုယ်တိုင်လည်း online လုပ်ဖို့လိုတာပေါ့နော်ဘယ်လိုဖုံးလဲဟိုဝိုင်းပြီးတော့ဝိုင်းဝန်းကြဖို့လိုတာပေါ့အဲ့တော့ကျွန်တော်တို့ကအဓိကဘာလဲဆိုတော့အကြမ်းဖက်မှုတွေကိုမလိုလားဘူးဆိုတော့ကဘာကိုကျွန်တော်တို့ကပြရမယ်နော်အကြမ်းဖက်မှုတွေကိုကျွန်တော်တို့မြန်မာပြည်သူတရားလုံးဝမလိုလားဘူးဆိုတော့ပြရမယ်နောက်တစ်ခုကကျွန်တော်တို့မြန်မာ community ဒီတက်ပို့ပြီးတော့ညီညွတ်ရမယ်စီးလုံးရမယ်ဒါမှသာနော်ဒါမှသာဘာဖြစ်မလဲဆိုတော့ကျွန်တော်တို့တိုင်းပြည်ကကျွန်တော်တို့သွားခြင်းနဲ့ညီမန်းနဲ့ညီမန်းချက်ပန်းနိုင်ကိုရောက်မှာနောက်တစ်ခုကျွန်တော်ပြောမယ်ဗျအဲ့တော့ဦးဒီမှာ comment အနေနဲ့ရေးကြလို့တချို့ဟိုဖျဲသီးဆိုပြီးတော့လုပ်နေတာရှိတယ်ဒါတွေကကျွန်တော်ပြောပြမယ်ဗျတိုင်းပြည်မှာသူတို့ရဲ့စားဝတ်နေရေးလည်းရှိသေးတယ်ကျွန်တော်တို့ကဖျဲသီးပါဟုတ်လားလိမ္မော်သီးပါလို့ဆိုပြီးတော့သူတို့ကိုကျွန်တော်တို့ကပြစ်ပယ်ထားလို့မရဘူးတချို့တွေကမှန်တယ်တချို့တွေကဘာလဲဆိုတော့စီယုံကြီးအားတစ်ဖက်မှာရမ်းပြီးဘယ်လိုခေါ်မလဲအကြောက်တရားနဲ့စီယုံလို့ပါသွားတဲ့လူတွေရှိတယ်တချို့ကဟိုအမှန်မမြင်ဘဲနဲ့ပါသွားတဲ့လူတွေရှိတယ်ဆိုတော့အဲ့တော့ကျွန်တော်တို့ကဘယ်လိုပဲဖြစ်ဖြစ်စဉ်းစားကြည့်ဗျာဟုတ်လားဒီပုံနှင်းဆိုတာကဘယ်လိုခေါ်မလဲဒီနိုင်ငံတော်အကြီးအကဲဆိုတာကတော့သူရှိမှာလုပ်ပိုင်ခွင့်တွေအများကြီးရှိတာပဲလေမှန်တာပေါ့နော်ဒါပေမဲ့ဘုနာပြောသူသဘောထားကြီးစွာပြန်ခေါ်တယ်ဆိုတာဘာကြောင့်လဲဆိုတော့အားလုံးကနိုင်ငံသားတွေကြီးပဲနော်ဟိုမူဝါဒအရမှားခြင်းမှားပေမဲ့နော်အတွေးခေါ်ပိုင်းအရမှားခြင်းမှားပေမဲ့ဘုလို့ဟိုအခုလို့လက်ရှိကျွန်တော်တို့တိုင်းပြည်မှာဖြစ်နေတဲ့ပုံစံမျိုးအကြမ်းဖက်မှုတွေမှာကိုရီးလက်ရောက်မပါဝင်ဘူးဟုတ်လားသူတစ်ပါးရဲ့မိသားစုတွေသူတစ်ပါးရဲ့သားသမီးတွေကိုဥပဒေအရပြစ်မှုကျူးလို့ညင်မရှိဘူးဆိုရင်ပြန်လာလို့ရတယ်ဟုတ်လားမိမိတို့ရဲ့တာဝန်တွေကိုပြန်လုပ်လို့ရတယ်ဆိုတာဒါအမှန်နဲ့လေဒါအမှန်တရားပဲဒါဖိတ်ခေါ်ရမှာပဲဒါကပြောရရင်နိုင်ငံတော်အကြီးအကဲတယောက်ရဲ့ဟိုဘယ်လိုခေါ်မလဲဟိုအမှန်ကန်တဲ့စိတ်ထားပေါ့နော်ဘာကြောင့်လဲဆိုတော့ဟိုတက်မတော်မှာကဒီနေ့လုံနေရတာတွေကကျွန်တော်တို့တချို့လူတွေကတက်မတော်ကိုငါဘက်ပါတယ်သူဘက်ပါတယ်ဆိုရင်လုပ်ချင်တယ်အမှန်မှားတော့မဟုတ်ပါဘူးသူတို့ကျွန်တော်တို့အမြဲပြောသလိုပဲတက်မတော်ကစဝင်လာတဲ့ဘုရားအလေအလက်ဆိုပြီးဝင်လာတာလေ
no alelah sura piawai, bedu bama mabau, bedu bama mabau ga, time di kawang lude lusoi no, dalat piawai wadru le time di kawang lupa suriyo, oh ni pelala be, nayono anau hilala be, time di o piasiang lude luyo pebiyo, nayono anau yai hilala be li, aido time di kawang lude luri nero tapadesi mabo, tapi me, temro a diba lahuba gu nego biva, temro a huba diba gu nego biva suriyo ro. อะไรอาจีว่ามันนี่ก็ลูกโดนอาพี่นี่เองส่วนนึงเขามีเดียวเดียวนี่ก็ได้ดูแต่ชิ้นชิ้นนี้เองเนาะนอกจากว่าเปล่าเลยส่วนที่นี่พี่นี่เองสิบวยรีอาแต่พ่อมาชิ้นนี้เองยันดูรู้ไปเปล่าเลยจ้าวดูแต่พ่อมาชิ้นนี้เองยันดูว่าปานเอป่าวนี่อะโม่กูบอกอะไรที่ที่เมื่อแต่ตัวบอกอะไรที่ตัวบอกอะไรที่จะว่าที่เราเปล่าไอ้ดอกนอกจากว่าเจ้าหนูว่ายันดูก็เจ้าหนูได้มีอยู่บ้านในใจเนี่ยส่วนเจ้าหนูมีเดียว soft power ในไต้ดาก็โอ้ปูวีโร่จันโอรุดีเป็นมาโอ้เที่ยงเดียร์ปูขัดดาวน์นั่นจะโชคดีสักหรือไม่ส่วนที่ก็อารมณ์บาลีส่วนจันโอรุว่าซอฟต์พาวเวอร์ตัวเดียวจันโอรุไทม์เบียร์อยู่เนี่ยคนนั้นเลยทีเนี่ยซอฟต์พาวเวอร์ส่วนบาลีส่วนพี่ว่าเองปูเบกันนิมบามเบียฮัลล่าขณะรู้เชิงเจ้าดับบามเบียฮัลล่าซีโอน่าบามเบียแต่ทำมิวรีบ่ อะไรมิวรีปามีอะไรดีกว่าจันโอรัวกูเย่ยัดดีเจ้ไทม์มิวกางดีลูเรศีดนาวุโนดารีเนจันโอรัวเปียนโดนน่ะเมียโนนอตกูว่าบาลีก็ยังเอาเปียเปียตาตาคุยรำยังเอาบิคุยเรศรอแต่พักเกยันดูจูยูดอาศิจินาวดรามูอุมาเป็นทาวาร์ฮัลล่าที่มิวเอนองเดย์โนเมงูนายโนปันเซโนอุสุริยาไทม์ดีด้วยยันดูโนตุรุปิโอลารีอาลงอ่ะไทม์มิวศีดนาศิลมูกู เนาะสุดเลยไอ้ลูกมิวเปียเปียตาตาอุนิลวามิวบลูคอมเล่ใครมึงจะทำเนาะนอรุกัวดีเบตรูดีเป็นมาชีเร่เดรินทานาเรียกล่ะคิดดีดูมีมาหน้าอุนุเอียวริโอมิซิมารุดีฮาริอาจันนอรุไทม์บิวมาสิดนาชีเร่ตะเกียชีเร่มุนินิมฮูกูเดรินทานาเรียมฮูกูจันนอรุไทม์บิวเปียซีอาเปียซีจังดงเนี่ยเดรินทานาเรียพิเดสราจันนอรุไอ้อันมาอุมิยาม ไอ้ลูกมันกันเงี้ยมาด่าจันโอรัวจะพัลลุยวาระเพียงจีไม่เอามาไล่มาเราดูว่าเปล่าเลยสุดหรอแต่โชคดีสักหรือไม่จันโอรัวโอ้ปีดูรู้มันตีได้กี่สายสีวะมันเนี่ยโชคดีสักหรือไม่มาเป็นท้าวหรอมาเลเซียวุ่นยี่จงเนี่ยมาเลเซียในเงี้ยวุ่นจีเนี่ยเสมาเอาเนี่ยดับบุ่งตัวใหญ่ด่ารู้เนาะเราวิโอเนี่ยมาสีเนี่ยอังกฤษมาสีเนี่ยในเงี้ยด้วยในเงี้ยใหญ่ด้วยเหมือนที่มาเลยเนาะโอ้เนี่ยว่าในเงี้ยใหญ่ยงอ่ะจีเกตียวเนี่ย โซวิสุเนี่ยดับบุ่งตัวใหญ่ด่ารู้ด่ารีก็ป่าวพี่อันนี้เลยสุดหรอจันโอรุยังไม่เบียดดูเบ้ที่อันยูจีโอซูรีก็อภิบิสัยมาแต่งเสียไม่เอาอภิบิสัยไอ้อายุสูงใจมุมมาเขียวมาเขียวเนี่ยด้วยที่อันยูจีโอซูรีก็อภิบิสัยอันนี้เบียวอายุสูงใจมุมเชียวเบียดพูดเลยอะแต่มันแต่พันนี้เบียดเนี่ยด่ารีก็จันโอรุว่าน่าเลยอะฮัลโหล อเมริกามาชีเลยอเมริกานายงานใหญ่ฐานะฮัลโหลจีนซีมาอีเนี่ยเซมาเอาเนี่ยดับบุ่งตัวใหญ่เลยที่แบบมาเลเซียมาชีเลยแต่มาเลเซียเราซีโปเราเนี่ยรับตัวประสานไปยาดีรู้ดับบุ่งตัวใหญ่บุ่งเนี่ยประสานไปยาดารีเดียดลอบบี้จีดอ่ะตั้งแต่ชีเนาะลอบบี้จีดอ่ะไอ้ลอบบี้ต้องเปิดอะไรชีดีเนี่ยนายงานยามาเนาะลอบบี้มาเราลอบบี้เปิดอะไรชีดีถ้าว่าเราอเมริกันตำรวจเดียวเองมีคนเนี่ยมาแอนยูจีปาวเบียวเมสกุลเซียนประสานเปล่าไปยามีอเมริกันเดียว
မယ်ဆိုပြီးဒီလိုပွဲသားတွေရှိတယ်ဒီလိုပဲမလေးရှားနိုင်ငံသားရဲ့ဝင်ကြီးကတော့တော်တော်ဈေးပေါ်တယ်เนาะတော်တော်ဈေးပေါ်တယ်အပေါ်ဆုံးနဲ့သူတို့ရသွားတာအမေရိကန်မှာရှိတယ်ဟလာတကယ်တော့ပြောရရင်ဇင်မာအောင်ကအမေရိကန်နိုင်ငံသားရဲ့ဝင်ကြီးနဲ့ဓာတ်ပုံတွဲရိုက်ချင်လာဒါပေမဲ့ပတ်စံအရန်ဈေးကြီးတယ်တွဲရိုက်ဖို့အတွက်เนาะနောက်ဒီဘက်မှာရှိတဲ့ online ကလည်းဇော်ဝေဆိုးကလည်းအမှန်မှန်တော့ပြောရရင်ဘော်ရစ်ဂျွန်ဆန်လောင်းနဲ့ကိုသူကသွားပြီးတော့ဓာတ်ပုံတွဲရိုက်ချင်လာဒီအင်္ဂလန်မှာရှိတဲ့ဝင်ကြီးချုပ်နဲ့ဒါပေမဲ့သူတို့ပတ်စံအရန်ဈေးကြီးလုံးတော့သူတို့ဂျိုက်လို့မရဘူးဒါမျိုးပဲအဲ့မှာဗာကြည့်လဲဆိုတော့ပြဿနာကပန်ဆယ်လိုနဲ့မျိုးရင်အောင်တိန်းတဲ့ကဒီဇင်မာအောင်ကနိုင်ငံရေးဝင်ကြီးမှရှိနိုင်ငံရေးအမေရိကန်နိုင်ငံရေးဝင်ကြီးရောမှရှိတဲ့အဂျီအန်စီမှရင်းနဲ့တွေ့တော့ဒီဟိုနင်းကပန်ဆယ်လိုနဲ့မျိုးရင်အောင်တိန်းကသူတို့ကိုမခေါ်လို့အရန်တင်းတယ်ဒါပေမဲ့သူတို့ကိုထပ်ခေါ်လို့ရှိရင်ဇင်မာအောင်တို့ပတ်စံထပ်ပေးရမယ်နိုင်ငံသားမှဘယ်ဟာမှအလကားမရအောင်သူတို့တွေနိုင်ငံတကာကိုအတန်းရှင်းရခြင်းနဲ့အတွက်အတန်းရှင်းရဖို့အတွက်ကိုသူတို့ဒါပြောရင်သူတို့နောက်ကလော်ဘီတွေကလုပ်ပြီးနေအောင်နော်လော်ဘီတွေကလုပ်ပြီးတော့ဒီတက်ပတ်စံတွေပေးရအဲအကြောင်းမို့သူတို့ကဘာလဲဆိုတော့ခင်ဗျားတို့ဒီဟိုဘာလဲဒီ၄ယူဒေါ်လာရေး
တို့ပြောတယ်4ယူဒေါ်လာရေးအတွက်ကိုပတ်စံတွေကောက်ခံပြီးတော့ပတ်စံတွေဘယ်ရောက်ကုန်လဲဆိုတော့တို့ဈေးရင်းမရှင်းနိုင်တာဒါတွေရှိတယ်။နောက်ပြီးအဲ့4ယူဒေါ်လာရေးမှာဘာလို့ပတ်စံကောက်နေလဲ။ဟာလာဟိုနေတို့ဒီဒီပန်ဆယ်လို့ပါတော့တို့အတွက်လည်းအသုံးချရရှိတာပေါ့ဗျာ။ထားအောင်ဟာသူ့အနေနဲ့ဒီဟိုနေကိစ္စမှာဒီ4ယူဒေါ်လာရေးမှာဟိုနေဖြစ်တယ်သူအိမ်အသိမ်းခံရတယ်ဆိုလို့ရှိရင်သူအပတ်ကံတွေပြန်နှုတ်တာတွေလည်းရှိတယ်ပေါ့နော်။ဟိုမျိုးရင်အောင်ဒိတ်ဆိုလို့ရှိရင်အခုဆိုရင်တော့တဖေးဖေးနဲ့ဟာလာမုတ်စိတ်တွေပေါက်လာမယ်ဒီကောင်သပင်ရှင်ကြီးနဲ့သူ့ကိုယ်သူတကယ်ကိုဘယ်လိုဖော်မလဲ။ဟိုပညာရှင်ရုပ်ဖမ်းလာတဲ့သဘောတွေရှိတာပေါ့ဒါပေမဲ့သူကဘာကောင်းမှမဟုတ်ဘူးဆိုတော့တည်ရအဲ့လိုပေါ့သူအလုပ်တစ်ခုလုပ်ရင်ဘာလုပ်ရှင်လဲသူတို့ရှိမှာတစ်ခုခုလုပ်ရှင်ဒီအတွက်ကိုကျွန်တော်တို့ lobby ကြီးပေးရတာပဲမပေးလို့မရဘူးเนาะဒါတွေကိုကျွန်တော်တို့မြန်မာလူမျိုးကတော့ပြောဆိုကျွန်တော်တို့မြန်မာနိုင်ငံသားတွေသိစေချင်တာအဲ့ကိုကြည့်ပြီးတော့သူတို့အများကြီးဝါဒဖြန့်ညှိုးတွေလုပ်နေဗျာစသည်အားဖြင့်ပေါ့ဆိုတော့အဲ့အဲ့မျိုးတွေပေါ့အဲ့တော့ဒါတွေကပြောရရင်နိုင်ငံသားမှာမထူးမတူတိတ်ထူးဆန်းကြီးမဟုတ်ဘူးကျွန်တော်တို့မြန်မာနိုင်ငံသားတွေတော်တာတွေ့လားနိုင်ငံကြီးဆက်ဆံရေးမှာငါတို့ကနိုင်နေပြီလို့အောင်နေပြီလို့ခင်ဗျနိုင်နေပြီလို့အောင်နေပြီလို့ဆိုလို့ရှိရင်လို့ပါကျွန်တော်ပြောတာဟိုမှာဟာလာဟိုအင်္ဂလန်ဝန်ကြီးချုပ်နေဟာလာအများနဲ့တွေ့ပါဒီဘက်မှာဟာလာထားပါတော့ဟာမြန်မာပြည်မှာစစ်တပ်ကတိုက်နေပြီးတော့တော်တွေ့ဟာလာနောက်ကနေဖြစ်နေပြီးတော့တော်တွေ့အများနဲ့မြန်မာပြည်အကြောင်းတွေတင်ပြလို့ရနေလားမေးကြည့်ပါမရပါဘူးပတ်စံပေးတဲ့အချိန်လောက်ပဲဓာတ်ပုံရိုက်လို့ရတယ်အဲ့လိုဓာတ်ပုံရိုက်တဲ့အချိန်မှာလဲအခြေချင်းမြင့်မြင့်မရှိတဲ့အကြောင်းအရာတွေဆွေးနွေးပါတယ်ဆိုရင်ပုံကံလောက်ပဲသူတို့သတင်းမှရေးလို့ရအဓိကပြဿနာကဘာလဲဆိုတော့သူတို့လိုချင်တာက international မှာရှိတဲ့သတင်းဌာနတွေရဲ့အတန်းရှင်းရအောင်ယူတာပဲ။ကြံတာဘာမှမဟုတ်ဘူး။ကြံတဲ့ကိစ္စဘာမှလည်းမပါဘူး။အဲ့ဒါကိုသိထားဖို့လိုတယ်။ကျွန်တော်တို့ဟိုနေ့ကအာကျွန်တော်တို့ Palestine မှာရှိတဲ့ Yasser Arafat ခေါ်ပါအောင်နော်။ကျွန်တော်ဒီဟိုနေ့မှာ Yasser Arafat ဆိုတာကျွန်တော်တို့1980ဟိုတဝိုက်မှာတော်တော်ရေပန်းစားတဲ့တော်လိုင်းကြီးကောင်းဆောင်ပေါ့နော်။ဒီ Palestine လူမျိုးကြီးကောင်းဆောင်ပေါ့နော်။ PLO အဖွဲ့ရဲ့ကောင်းဆောင်။သူဆိုလို့ရှိလို့ရှိရင်နောက်မှာပတ်စံအများကြီးပေးနိုင်တယ်။အဓိကအပြင်တော့အရှိလေပိုင်းအုပ်စုတွေကပတ်စံအများကြီးပေးနိုင်တဲ့အတွက်အမေရိကန်သမ္မတရေနဲ့ကြိုက်တဲ့အချိန်ပြုတ်လို့ရတယ်เนาะဒါပေမဲ့သူ့အိုတော်ကအမေရိကန်ပြည်ဝင်ကမပေးတာဘူးเนาะအမေရိကန်တွေကဟိုပြောရလို့ရှိရင်သူ့အိုတော်ဝင်င်းလှုပ်ထားတယ်ဘာဖော်မလဲဟိုပြည်ဝင်ဝင်ဘန်းထားတဲ့အတွက်သူကုလသမဂ္ဂမှာပြောဖို့တော့ဘူးမှာကုလသမဂ္ဂကတည်ရှိရလားဝါရှင်တန် DC မှာပဲဖြစ်ဖြစ်အဲ့ဒီနေရာမှာနယူးယောက်မှာပဲဖြစ်ပါထားပါအဲ့ဒီနေရာမှာသွားပြီးတော့နယူးယောက်ကိုသွားခြင်းနဲ့ဟလားကုလသမဂ္ဂကိစ္စနဲ့ပတ်သက်ပြီးနယူးယောက်ကိုသွားခြင်းနဲ့ဝါရှင်တန်ကိုသွားခြင်းနဲ့ဆိုလို့ရှိရင်အဲ့ဒီနေရာလွယ်ပြီးသူခြံတဲ့နေရာကိုသွားလို့မရဘူးအဲ့လောက်ဒီသူတို့ပိတ်အောင်လေးလုပ်ထားတာရှိတယ်ဆိုတော့နိုင်ငံကြီးနဲ့ပတ်သက်လာလို့ရှိရင်ခုနကျွန်တော်ပြောသလိုပဲသူတို့တွေက lobby လုပ်ဖို့ရှိရင် lobby လုပ်ကြည့်သူတို့ပေးရတယ်ဒီလိုမျိုးပေးရတယ်ဆိုတော့အဲ့လိုပြောလို့ရှိရင်ခင်ဗျားတို့ဟာအဲ့ဒါဆိုလို့ရှိရင်ဟာမင်းတို့နိုင်တိုင်းတိုင်းမြေကခေါင်းဆောင်တွေလည်းအဲ့လိုရိုက်ဖို့ဆိုပတ်စံပေးပြီးရိုက်ပါလားဒီလိုကြတော့သူတို့ကပြောရရင်ဒါနိုင်ငံခေါင်းဆောင်ချင်းကြတော့သူတို့ကနိုင်ငံတော် policy နဲ့ဆိုင်ပါပြီနော်နိုင်ငံဒါဘယ်လိုပဲဖြစ်ဖြစ်ဒီဘက်ကဟာနိုင်ငံခေါင်းဆောင်ဟိုဘက်ကနိုင်ငံခေါင်းဆောင်အဲ့နှစ်ယောက်တွေ့ဖို့ကြတော့ပတ်စံပေးပြီးတွေ့ရဆိုလို့လို့မရဘူးအဘေးမှာရှိနေတယ်အဲ့လိုအပဲ့ကြီးလားနော်ဒါပါတော့ဗျာအဲ့လိုတော်လန်ရေးလို့လို့ဘာလို့လို့ခေါင်းနေတာတို့ကတို့ရဲ့ဟာဟိုဟို promotion လုပ်ချင်လို့ရှိရင်တို့အဲ့လိုနိုင်ငံခေါင်းဆောင်ဆိုရဲပေါပေါပဲပဲရဥမာမလေးရှားနိုင်ငံကြီးဝင်ကြီးတို့ဒါပေါပေါပဲပဲရလိုက်တာတို့ကပြောထင်ပါတယ်ဒေါ်လာ5,000-6,000နဲ့ကိုအရိုက်ခံလိုက်တဲ့သဘောဖြစ်မယ်မလေးရှားနိုင်ငံကြီးဝင်ကြီးဆိုလို့ရှိရင်တို့ဇင်မာအောင်နဲ့တွဲရအဲ့မှာမှာတို့ကဂျန်နာရီရရှောက်ပြီးဝါရဖြန့်တာပေါ့နော်ဒါမျိုးကြီးပေါ့အများကြီးရှိတော့ဆိုတော့အဲ့ဒါတွေကိုကျွန်တော်တို့တိုင်းယူကြည့်တာသိတယ်ဥမာထားပါတော့ကျွန်တော်ခုနပြောလို့ပဲဟာလာဟိုကုလသမဂ္ဂမှာနိုင်ငံတိုင်းငံနေပြီးတော့ဟာလာတော်လိုင်းအဖွဲ့အစည်းတစ်ခုအတွက်ကိုဟိုမေကွန်းပြောတဲ့အခါမှာထည့်ပြောရမယ်ဆိုလို့ရှိရင်အဲ့ဒီအတွက်ကိုအဲဒီထည့်ပြောတဲ့နိုင်ငံကိုအဲ့ဒီနိုင်ငံကိုပတ်စံပေးရနော်ဒါတွေက lobby ကြီးပေးရတယ်လို့ခေါ်တယ်ဆိုတော့အဲ့ဒါတွေကိုကျွန်တော်တို့တိုင်းပြည်ရဲ့လူတွေသိနေခြင်းလေဟာလာနောက်တစ်ခုကကျွန်တော်ခုနပြောလို့ဒီသူတို့ဒီလေယူရိုအဖွဲ့မှာလဲအန်ယူဂျီဒီလေယူပေါ့နော်ဒါကလေယူရိုအဖွဲ့မှာမညီမညွတ်မှုတွေကအရန်ဖြစ်လာတယ်နော်မညီမညွတ်တွေအရန်ဖြစ်တာဘယ်နေပုံမှာမူတည်ဖြစ်တာဆိုတော့တစ်ဖက်မှာရှိနေတဲ့ဥမာပန်ဆယ်လိုတို့မျိုးရုံတော်တိန်းတို့ကသူတို့တွေမအောင်မြင်တော့ဘူးဆိုတာသူတို့ကောင်းကောင်းသိပါပြီ။ဇော်ဝေဆိုးလည်းသိတယ်ဒီကိစ္စကသူတို့မနိုင်တော့ဘူးဆိုတာကောင်းကောင်းသိပါပြီဟုတ်လား။ဒီဘက်မှာရှိတဲ့ဟိုစင်ကာပူကြက်ကြီးတို့ပါဆိုပို့သိတာပေါ့ဗျာ။ပို့သိတဲ့အခါကျတော့တော်တော်များများကသူတို့အိတ်သေးကောက်သေးကိုလုံနေကြပြီ။ဒါရှင်းရှင်းလေးနော်။အချင်းချင်းတွေသူတို့အချင်းချင်းတွေကြိုက်နေကြပြီ။ဒါကတော့ကျွန်တော်ကတော့ဘာလို့ဆိုတော့သူတို့ပြောတာတွေလည်းကျွန်တော်ကြည့်ပါတယ်။တော်တော်များများကြည့်ပါတယ်။ကြည့်ရဆိုတဲ့နေရာမှာဘာကြောင့်လဲဆိုတော့သူတို့ဘာတွေပြောလဲဆိုတာကျွန်တော်သိအောင်အဓိကအချင်းချင်းဒါပြောရရင်အချင်းချင်းစကြိုက်ပြီဆိုလို့ရှိရင်ဒါတေးကြတယ်ဒါသူတို့ကြရှုံးနေပြီဆိုတာဒါအရန်တေးကြတယ်နောက်တစ်ခုကကျွန်တော်ပြောချင်တာကစကိုင်းသားတွေကနော်စကိုင်းမှာရှိတဲ့လူတွေအနေနဲ့ကဒီအချင်းတော်ကနိုင်ငံတော်နဲ့ပေါ့ပူးပေါင်းဆောင်ရွက်ဖို့အတွက်အကောင်းဆုံးအချိန်ပဲစကိုင်းမှာရှိတဲ့လူတွေအနေနဲ့ဒီထက်နောက်ကျပြီးမှနိုင်ငံတော်နဲ့ပူးပေါင်းဆောင်ရွက်မယ်ဆိုစကိုင်းမှာရှိတဲ့ဟိုတချို့လူပုဂ္ဂိုလ်တွေကဟိုအယုတ်ရေးရမယ့်ပုံစံဖြစ်သွားလိမ့်မယ်ကျွန်တော်ပြောပြတာဘာလို့လဲဆိုတော့ကျွန်တော်ဟိုတစ်ခါကောင်းလေးတယောက်ကိုကျွန်တော်ပြောဘူးလေစစ်တိုက်တဲ့စစ်တက်လာလို့ရှိရင်တော့မင်းတို့တွေဟဲ့လား
ဖနက်ခါကြထူပြီးပြီးဖို့သာပြင်တော့ဆိုပြီးကျွန်တော်ပြောဦးတယ်အခုကဘာလဲဆိုတော့နယ်မြေကိုထိမ့်သိမ့်နဲ့စစ်တက်လောက်လာနေလို့เนาะနယ်မြေကိုစိမ့်သိမ့်နဲ့တက်လောက်လာနေလို့မင်းတို့တွေဒီလိုအနေချောင်းနေတာတကယ်တိုက်တဲ့တက်လာရင်တော့မင်းတို့ဘာမှမင်းတို့ဟိုလှုပ်လို့ရမှာမဟုတ်ဘူးကျွန်တော်ပြောဦးတယ်အခုတကယ်တိုက်တဲ့တက်တွေဝင်နေပြီเนาะစစ်ကြောင်းတွေထိုးနေကြပြီဆိုတော့အဲ့မှာအတန်ဒီလည်းပုံမှန်အမျိုးမျိုးထွက်နေကြပြီဆိုတော့ဒါတွေကိုကျွန်တော်ပြောပြတာနောက်တစ်ခုဟာလာဟိုကျွန်တော်ဒီနေ့တွေ့လိုက်ပါတယ်စစ်ကားကြီးတွေဟိုလာဟို KNY ကမောင်းတာပါလေအဲ့ဒါကဘယ်ကကားကြီးလဲဆိုတော့ကျွန်တော်တို့တခါချင်းပြည်နယ်ဟိုလာဟိုကချင်ဟိုလာမသိဘူးတက်တဲ့အခါမှာဟိုအဲ့ကဟိုလာဒီဟိုတဘုံတွေကတဘုံဘောအဲ့ကတောင်းညမ်းသူတွေကအဲ့မှာမိသွားတဲ့ကားလေးတွေရှိအဲ့ဒါကိုကရင်တွေကိုပေးလိုက်ရလို့ကြားတယ်အဲ့လိုပေါ့နော်အဲ့တော့ကျွန်တော်တို့ကအဓိကပြောချင်တာကဘာလဲဆိုတော့ဟိုဒီဟိုလေယူအဖွဲ့ကြီးကတော့ကြရှုံးနေပြီဘယ်လိုမှနလန်မတူနိုင်တော့နလန်တူလာစရာလည်းအကြောင်းမရှိတော့ဘူးเนาะအဲ့တော့ဒီဘက်မှာကျွန်တော်တို့အမြဲကြီးနေဆိုပြီးဒီဘက်မှာရှိတဲ့နိုင်ငံတော်အစိုးရနိုင်ငံတော်အင်ဆောင်အစိုးရကသူ့ရဲ့ရုံးလုပ်ငန်းတွေကိုပုံမှန်လုပ်နေတယ်လို့နောက်တစ်ခုကဘာလဲဆိုတော့ဒီဘက်မှာចောင်းနေပြန်ဖွင့်နိုင်နေပြီဗျာเนาะဂျန်နေဟလာအစိုးရရန်ရဲကြီးတခုလုံးပုံမှန်လေပတ်နေနိုင်တာကြီးကိုအဲ့ဒါကိုတစ်ဖက်မှာရှိတဲ့လေယူဥက္ကဋ္ဌတွေလေယူကောင်းဆောင်ဇော်ဝေစုကမကြတော့ပါဘူးလို့ပြောဆိုတာဒါယူသူချင်းတခုပဲဒီယူသူရင်ကျွန်တော်ကပြောရရင်ကျွန်တော်ကအဓိကသူတို့ပြောတဲ့စကားတွေကိုလိုက်နားထောင်နေတဲ့အတွက်ဒီကောင်တွေတော်တော်ယူတဲ့ကောင်တွေပဲလို့ဒီဘက်မှာဟလာနိုင်ငံတော်ကသူ့ဟာနဲ့သူအကုန်လုံးလဲပတ်နေပြီအကုန်လုံးရန်ရဲကြီးတခုလုံးပုံမှန်လဲပတ်နေတယ်ဆိုတာတော့သူတို့ကတစ်ဖက်မှာငါတို့နိုင်နေတယ်ဆိုပြီးတော့လှုပ်ချင်နေတယ်ဘာကြောင့်လဲဆိုတော့ဇော်ဝီဆိုးတို့ဒီမျိုးနောင်သိန်းတော့မျိုးနောင်သိန်းရတော့တားတယ်သူကနတ်ကုတ်ဆိုတော့သူကသိပ်ပြီးတော့သူကဟောင်းနေမရှိဘူးသူကတော့တားသမီးမရှိဘူးနော်ထားလိုက်ပါတော့ဒီကပန်းဆယ်လူတို့ဟုတ်လားသူတို့တွေသားသမီးတွေမဟုတ်တိုင်းဒီဘက်မှာရှိတဲ့ကလေးတွေကိုတေးချင်းတေးကြပါစေဆိုပြီးတော့လုပ်နေတာအဲ့ဒီတစ်ခုတော့ကျွန်တော်တော်တော်ဝမ်းနေတယ်တော်တော်ဝမ်းနေဆိုတော့ဒါကတော့ထားလိုက်တော့ဗျာဒါကတော့ဒီဟာကသူတို့ရဲ့ဒီလောက်ရက်ကမတိသူကြော်သွားတိသူပေါ်စားပါဗျာเนาะဒါမျိုးပေါ့အဲ့တော့မတိတဲ့လူကတော့ဘယ်လိုခေါ်မလဲခံရမှာအဲ့တော့နောက်တစ်ခုကဒီသူတို့ပြောတဲ့ဒီအလူငွေတွေကောက်နေတယ်ပါညာဆိုတာတချို့ကယုံကြည်ပြီးတော့သွားထည့်ရရှိဒါတွေကတော့နိုင်ငံတကာနဲ့ပတ်သက်ရင်လည်းဒါအကြမ်းဖက်မှုအဖြစ်ကြေညာထားတဲ့အတွက်ဒါကို support လုပ်တဲ့လူတွေတဦးချင်းစီမှာပြသနာရှိရင်တော့ဟိုဘလူးဟောမ်လဲဥပဒေကျူးလွန်တာလားတစ်ချိန်မှာနိုင်ငံတော်အနေနဲ့ဟလာနိုင်ငံတကာရဲ့ဆက်ဆံရေးနယ်ပယ်ကပုံသဏ္ဍာန်ပြောင်းသွားမယ်ထားပါတော့ဥပမာဖြင့်အမေရိကန်နဲ့ဟလာမြန်မာနဲ့ဆက်ဆံရေးကဒီထက်ပိုပြီးကောင်းပြီးတော့အရှိ့ကိုထက်ရောက်သွားမယ်ကျန်တဲ့ဥရောပနိုင်ငံတွေဟလာဩစတြေးလျလိုနိုင်ငံတွေ ਨੇ ဒီထက်ပိုကောင်းသွားလို့ရှိရင်ဒီအကြမ်းဖက်အုပ်စုကိုထောက်ပံ့ထားတဲ့အဖွဲ့တွေကပြဿနာရှိလာနိုင်တယ်ကျွန်တော်အဲ့ဒါကျွန်တော်ကောင်းကောင်းကျွန်တော်အသတိပေးချင်နောက်စင်ကာပူမှာရှိတဲ့အုပ်စုတွေနော်ကြက်ကြီးကိုထောက်ပံ့နေတာဒါကြက်ကြီးကိုထောက်ပံ့နေတာဒါကိုယ့်ရဲ့တရားရထောက်ပံ့လို့ရဒါပေမဲ့ဥပဒေဆိုတော့အငြင်းငြင်းလေးမနေဘူးစင်ကာပူမှာရှိတဲ့တချို့တွေကမသိကြဘူးဘာအဓိကအဖြစ်ပေါ့နော်စင်ကာပူမှာအဲ့လိုဟိုဘလိုခေါ်မလဲအိမ်အလုံသမားအနေနဲ့သွားလုပ်ကြတဲ့လူငယ်တွေတချို့မှာတချို့တော်တော်များများမသိတာရှိရဲ့မတိတာများတယ်ပေါ့နော်အဲ့တော့သူတို့အနေနဲ့ဥပဒေကတော့ထိုင်နေမှာမဟုတ်ဘူးဥပဒေကအများနဲ့အလုံးလုံးနေမှာနောက်တစ်ခုကဘာလဲဆိုတော့ထိုင်းမှာရှိတဲ့ကလေးတွေရဲ့အတွေ့အကြုံဘာလဲဆိုတော့သူတို့အနေနဲ့ဒီလေယူအဖွဲ့ကိုထောက်ပံ့လိုက်လို့ရှိရင်သူတို့ဗမာပြည်ပြန်လို့မရတော့ဘူးလို့ UNHCR တို့ဘာလို့ရှိတဲ့ဒုက္ခသည်များမှာအဆိုင်အမမင်းယုံတို့ဘာလို့သူတို့ဒါတွေနဲ့ဒီဘလို့ခေါ်မလဲဒီ case တွေနဲ့သူတို့တင်ပြလို့ရမယ်လို့သူတို့ထင်နေကြတယ်မရဘူးမြန်မာနိုင်ငံသားကိုဟာလာသူတို့ရဲ့ဟိုဘယ်လိုခေါ်မလဲဒီအနောက်နိုင်ငံတွေရဲ့ဆဲတွေကလွဲလို့ကြံတဲ့တာမန်လူတွေကိုဘယ်နိုင်ငံမှမခေါ်တော့ဘူးဒုက္ခတွေပြအဲ့တော့ကျွန်တော်ထိုင်းမှာရှိတဲ့လူငယ်တွေကိုလည်းပြောရရင်ကျွန်တော်ပြောချင်တာဘာလဲဆိုတော့တိတ်ပြီးတော့အတွေးမလွန်ရနဲ့เนาะအတွေးလွန်မနေကြနဲ့မဖြစ်နိုင်တာကိုတွေးမိနေเนาะတိုင်းပြည်ကပြောရလို့ရှိရင်သူ့ဘောက်သူပုံမှန်လေပတ်နေဒီတိုင်းပဲတော့မှာဒီတိုင်းတော့ပြီးတော့ဘာဖြစ်မလဲဆိုတော့တိုင်းပြည်တဖြည်းဖြည်းတိုးတက်အောင်ဆက်ပြီးတော့လုပ်သွားမှာအဲ့ဒီတိုင်းပဲတော့တော့မှာအဲ့တော့နောက်မှနေခဲ့တဲ့လူကတော့နောက်မှပဲကြံခဲ့မှာပဲကျွန်တော်အမြဲပြောသူနောက်မှနေချင်တဲ့လူကတော့နောက်မှပဲကြံခဲ့မှာပဲအခုချိန်ကဟာလာကိုတေသလည်းကိုတိုးတက်အောင်လုပ်လို့ရတယ်ဟုတ်လားကျွန်တော်ပြောတာဒါလို့ဆိုတော့မြန်မာပြည်မှာရှိတဲ့လူတော်တော်များများလည်းနိုင်ငံရေးသမားတွေဆိုတာဘာတွေလဲဆိုတာအကုန်သိကုန်ပြီနော်တော်တော်များများသိကုန်ပြီသိကုန်ပြီလေအဲ့ဒါကြောင့်မလို့မြန်မာပြည်မှာရှိတဲ့အေဂျင့်ဆိုတာနေလို့တဲ့ပြည်သူတွေဘလို့ခေါ်မလဲဒီဟိုဘလို့ဟိုပုံမှန်ဘဝတွေမှာစီးရင်သွားမှာဆိုလို့ဒီအဖွဲ့ဒီဟိုနေဟိုဘလို့ခေါ်မလဲလေယူအဖွဲ့ရနေပြီးတော့ဟိုဘုံခွဲတာတို့တနက်နေ့ပြစ်တာတို့ဒါတွေလိုက်လုံနေကြဒါရှင်းရှင်းလေးပဲအဲ့တော့ကျွန်တော်တို့ခုနပြောချင်တာကဘာလဲဆိုတော့ဒီဘက်မှာဟာလာမြို့ကြီးတွေမှာနေတဲ့လူငယ်တွေဟိုအနေနေတာတို့ဟာလာလူကြီးတွေလူငယ်တွေကုံတွေစီးပွားသမားတွေအားလုံးကတော့သူတို့ရဲ့ပုံမှန် live တွေကိုသူတို့ကသူတို့အကုန်လုံး
ဟိုဘယ်လိုခေါ်မလဲနေတူကသူတို့ရဲ့ပုံမှန် live တွေဖြစ်သွားပြီအကုန်ပြတ်ဖြတ်တန်းနေကြပြီဒီဘက်မှာဟလာဟိုတစ်ဖက်ကတည်င်းတွေကိုကြည့်ပြီးတော့ဟိုဟိုရှေ့မှာအမှန်ကိုမြင်နေရတာနဲ့အမှန်ကိုမမြင်နိုင်တဲ့ဟိုလက်တဆုပ်စာအုပ်စုပဲကြံတော့တယ်ဒီအုပ်စုကလည်းကျွန်တော်ပြောချင်တာဒီအချိန်မှာသူတို့အနေနဲ့နော်ဒီအချိန်မှာသူတို့အနေနဲ့အများကြီးဘယ်လိုခေါ်မလဲတိုင်းပြည်အတွက်ပြန်ပြီးတော့လှုပ်လှုပ်ပေးလို့ရနေသေးတယ်နော်တချို့လူငယ်တွေတော်တော်များများဆိုလဲသဘောပေါက်ပြီးတော့ဟလာတချို့ကတော့ထိုင်းဘက်ကိုပြေးကြတယ်တချို့ကတော့ဗမာပြည်ထဲပြန်လာပြီးအေးဆေးနေကြတဲ့လူငယ်တွေအများကြီးရှိတယ်ဒီလက်ရှိဖြစ်နေတဲ့အခင်းချင်းကကျွန်တော်တို့88နဲ့မတူဘူးဆိုတာအဲ့တခုပဲလက်ရှိဖြစ်နေတဲ့အခင်းချင်းမှာဒီအာနာဦး9နှစ်တိတိရဘူးတဲ့နော်အုပ်စုတွေကတပုံထနေတာဖြစ်တဲ့အတွက်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဟိုဘယ်လိုခေါ်မလဲသူတို့ကဘယ်အကွက်ကိုကိုင်ရင်အစိုးရရန်နေရာဒုက္ခဖြစ်နိုင်တယ်ဆိုတာသူတို့ကခေါင်းခေါင်းသိသွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့88တုန်းကနိုင်ငံကြီးအတိုက်ခံဆိုတဲ့လူတွေကအဲ့လောက်မမတ်ရန်ရန်မလုပ်ကြဘူးနော်တိုင်းပြည်မှာဘုံခွဲတာတို့ဟလာဟိုဘယ်လိုရုံးရင်းဆန်ငယ်ဖြစ်အောင်လို့အဲ့လောက်မမတ်ရန်ရန်မလုပ်ကြဘူးအဲ့ဒါကြောင့်လေနော်အဲ့ဒီ88မှာထောင်ထဲဝင်သွားတဲ့လူတွေတော်တော်များများအသက်ရှင်လျက်ပြန်ထွက်လာနိုင်ကြဟလာမင်းကိုနိုင်တို့အုပ်စုတွေတအုပ်စုလုံးဆိုရင်ရေဒီယိုဒီမှာအာနှိမ့်ဆက်ခံရတယ်ဘာညာလာရှောက်ပြောနေပြီမဲ့မင်းကနိုင်တို့ပြန်ထွက်လာတဲ့အခါကျတော့ပြောလို့ရှိရင်ဟိုဟိုလက်သီးလက်မောင်းကိုတန်းပြီးပြန်ထွက်လာကြမှာမဟုတ်ဘူးလားအဲ့ဒါကိုပဲကျွန်တော်တို့ကမြင်ရမယ်လေဘာကြောင့်လဲဆိုတော့ဒီပြပအတန်လွင့်ဌာနဆိုတာတွေကကျွန်တော်တို့ခုနပြောသလိုဟိုမမြင်ရတဲ့ဟာအတွက်ကိုဟလာအပြင်မှာရှိတဲ့လူတွေပုံတရံအမျိုးမျိုးဝါဒဖြန့်နေမှာပဲဒါရှင်းရှင်းလေးပဲနောက်တစ်ခါကျွန်တော်တို့မြန်မာပြည်သားတွေရဲ့ဟိုနင်းရလဲဘလူးဟောမလဲတနာတတ်တယ်တနာတတယ်ဆိုတော့ဒါတွေဖြစ်လာလို့ရှိရင်ဟိုဘက်ကလွင့်နေတာတွေကိုအဟုတ်ကြီးထင်သွားတာရှိရအောင်နော်နောက်တစ်ခုကျွန်တော်တခုပြောမယ်ဗျာဘာလဲဆိုတော့ခုနကျွန်တော်ဖယဲသီးကိစ္စကိုဆက်ပြောမယ်ဖယဲသီးကိစ္စဆိုတာကဒါကပြောရရင်တချို့ကပြည်သူဝန်ထမ်းတွေရှိတယ်နော်ဟိုဥပဒေအရချိုးပေါက်တာကိုတွေ့ရင်တော့အေးယူခံရမှာပဲဟိုဟာလာဟို NLD ကိုထောက်ခံလို့အေးယူနေဆိုတော့မရှိပါဘူးဒါရှင်းရှင်းလေးနော်ဒါပေမဲ့အကြမ်းဖက်လို့ကြီးညာထားတဲ့လူတွေကိုထောက်ခံတာတို့ပတ်မိုးတာတို့တော့ဒါကအရေးယူခံရမှာပဲအဲ့ဒါကိုလည်းသိထားသင့်တယ်နော်နောက်တစ်ခုကဘာလဲဆိုတော့နိုင်ငံဝန်ထမ်းဆိုတာနိုင်ငံဝန်ထမ်းစီမင်းကိုလိုက်နာရမယ်ဆိုတာဒါနိုင်ငံဝန်ထမ်းနိုင်သိပါတယ်နော်အဲ့တော့တိုင်းပြည်ကိုစူပူအောင်လုပ်နေလို့ဘာအကျိုးရှိမလဲဘာမှအကျိုးမရှိနိုင်ဘူးဒီအုပ်စုကတော့ဒီပြောရရင်ဒီအုပ်စုကတော့ခင်ဗျားနောက်တစ်ခေတ်ရောက်သွားရင်လည်းနောက်နိုင်ငံတစ်မျိုးနဲ့ထပ်လုပ်နေဦးမှာပဲခင်ဗျားချင်းလိုက်88တုန်းကတော့88အုပ်စုဆိုပြီးလာကြတယ်ဒီဘက်မှာဒီဘက်ကလေးတွေအားလားထားပါတော့အာလေယူຫນွေဦးလေယူဆိုတော့လေသူတို့ຫນွေဦးလေယူဖြစ်သွားပြန်အောင်ဒါကဘာလဲဘာလို့သွားပြနေလဲဆိုတော့ဒီအုပ်စုကဒီနိုင်ငံမှာရှိတဲ့အခင်းချင်းတွေပေါ်မှာဟာလားဟိုဘလို့ခေါ်မလဲဖြန်ကြပြီးစားတောက်နေတဲ့အဆင့်ကနေပြီးတော့မပူဘူးဘာနိုင်ငံရေးသမားမှလည်းမဟုတ်နိုင်ငံရေးသမားဆိုတာဟာလားတွဲဆုံဆွေးနွေးရေးရမယ်ဟာလားငိမ့်ညမ်းတဲ့နီးလန်းကိုရွေးချယ်ရေးရမယ်ဒါနိုင်ငံရေးသမားစစ်စစ်တွေဒီအုပ်စုကခင်ဗျာအခု88ပြီးတော့ထားပါတော့ဒီဘက်မှာຫນွေဦးဒေါ်လာဆိုတော့အကုန်လုံးຫນွေဦးဒေါ်လာကြီးဖြစ်သွားတာပဲ88ဆိုတော့အကုန်လုံးအနေဖြစ်သွား။နောက်အဲ့ဒီကနေပြီးတော့နောက်ကထားပါဗျာဒေါ်လာကြီးထားပါချီးစားဒေါ်လာကြီးဆိုတဲ့အကုန်လုံးချီးစားဒေါ်လာကြီးဖြစ်ကုန်ပါပဲ။ဆိုတော့အဲ့ဒါကိုကျွန်တော်ပြောပြတယ်။အဲ့တော့ဘာလဲဆိုတော့ဒီဒေါ်လာကြီးဆိုတဲ့အုပ်စုတွေကသူတို့ကမွေးဖွားလာကြတဲ့ကောသူတို့ကသူတို့ရှိမှသူတို့မိဘတွေရဲ့အနာတွေဟဲ့လားသူတို့ရဲ့ညီကိုအတိုင်းဝိုင်းတွေရဲ့အနာတွေပေါ်မူတည်ပြီးတော့သူတို့ကိုယ်တိုင်အစိုးရလုပ်ဆိုတော့လည်းတကယ်မလုပ်တတ်ဘူး။ဟုတ်ပြီမင်းတို့အစိုးရမလုပ်ရင်တခြားလူအစိုးရလုပ်လို့ရှိရင်လည်းမင်းတို့ဟဲ့လားဝေဖန်တာပဲလုပ်ပါထောက်ပြတာပဲလုပ်ပါမလှုပ်စော်နဲ့ဆိုလို့ရှိရင်လည်းမရဘူးသူတို့ကတီးယုံအဲ့လှုပ်စော်တဲ့အလုပ်တစ်ခုတည်းကိုပဲထိုင်လုပ်နေတယ်။ဘာလို့သွားတွေ့လဲဆိုတော့အဲ့တော့တိုင်းပြည်ကိုထိုင်ဖြတ်နေတာပဲ။ဝေဖန်လို့ရတယ်ဟဟ ला ။အာဒီဆိုရအနေနဲ့ဒါကြီးလှုပ်တာတော့ဒါမကောင်းပါဘူး။မကောင်းပါဘူးဆိုရင်ဘာကောင်းတာတော့ဒါလေးဖြစ်ပါတယ်ဆိုပြီးတော့အကြံပြုလို့ဝေဖန်လို့ရတယ်ဒါကျွန်တော်မြန်မာပြည်မှာရှိတဲ့အစိုးရဆက်ဆက်ဘယ်တော့မှအာဏာရှင်မဖြစ်ခဲ့ဘူး။ဘယ်တော့မှအဲ့လောက်မရိုင်းဆိုင်ခဲ့ဘူး။နော်။ဆိုတော့ဦးနေဝင်းလက်ထက်ကိုတော့ထားလိုက်ကျွန်တော်ဦးနေဝင်းလက်ထက်ကိုမပြောချင်ဘူး။ဒါတပါတီအာဏာရှင်စနစ်မှန်ခဲ့တယ်မှန်တယ်။ဒီကဦးသိန်းစိန်လက်ထက်မှာနိုင်ငံရေးပါတီတွေအကုန်လုံးပေါ်နေတယ်။ဦးသိန်းစိန်လက်ထက်မှာနိုင်ငံရေးပါတီတွေရှိတယ်။နိုင်ငံရေးပါတီတွေရဲ့ပြောဆိုတာတွေဝေဖန်တာတွေအားလုံးကိုလက်ခံတယ်။ဒါပေမဲ့အဲ့ဝေဖန်တဲ့စကားလုံးတွေကလေခုနကျွန်တော်ပြောသလိုတုံ့ဆော်တာတွေမဖြစ်စေနဲ့။ကျွန်တော်ကစကားအရှင်းနဲ့တော့ဝေဖန်တာဝေဖန်လို့ရတယ်ဝေဖန်။ဟုတ်လားဝေဖန်ထောက်ပြလို့ရတယ်။ဒါပေမဲ့တုံ့ဆော်တာတွေဖြစ်လာရင်တိုင်းပြည်မငြိမ်မသက်ဖြစ်လာလို့ရှိရင်တိုင်းပြည်ဖွံ့ဖြိုးတိုးတက်မှုနှောင့်နှေးတယ်။ဦးသိန်းစိန်လက်ထက်မှာလည်းဒါပဲပြောခဲ့တာပဲ။လုံမလုံတော့ပါနဲ့ဝေဖန်မှာဟုတ်လား။တော်ဆန်းစုကြီးပြောခမောက်ဝေဖန်လို့ရတယ်ဟလာလူတွေလမ်းပေါ်ထွက်ကြပါတို့ဟာဒီအစိုးရပြုတ်ကြအောင်တိုက်ကြပါတိုင်းကြီးမငြိမ်မသက်ဖြစ်မှကျမတို့ဟလာဟလာအာဏာပြန်ရမှာဆိုတော့အတွေးခေါ်မျိုးတွေနဲ့လှုံ့ဆော်လာခဲ့ရင်လားသူတို့တွေတားတာလေမလုံနဲ့လို့တားတာဟလာခမောက်တို့ဟလာအခု
ပြည်သူကဘလောက်ထိနော်ရိုးသားလဲဆိုကျွန်တော်ပြောပြမယ်အခုခင်ဗျားတို့ဟုတ်လားဒီပင်းရေးခင်းပါညာဆိုတာတစ်ဖက်ကရေဒီယိုတွေကမလုံတော့ပြည်သူလည်းမသိတော့ဘူးဒါရှင်းရှင်းလေးပဲလေပြည်သူလူထုကတကယ်သူတို့သိနေတာမဟုတ်ဘူးပြည်သူလူထုကသူတို့ရဲ့နေတူကအလုပ်တွေကိုသူတို့ကအေးအေးဆေးလုပ်ချင်ကြတာဟုတ်လားအုပ်ကွယ်ချက်ကမေ30ဟုတ်လားဒါဒီပင်းရေးခင်းပါညာဆိုအရင်တော့လုံတော့ကြတယ်လေလုံးစုံတော့ပြည်သူကလည်းဟုတ်လုံးဟုတ်လုံးနဲ့ဟိုနေပြဥဘာမှဒီပဲရင်ရေးခင်းပါညာလည်းမသိတော့ဘူးရေဒီယိုတွေကမပြောရင်ဘာမှမသိပါဘူးပြည်သူကသူတို့ပေါ့သူတို့နေတူကအလုပ်တွေလုပ်နေကြတာပါဒါရှင်းရှင်းလေးပဲဟုတ်လားဆိုတော့အဲ့ဒါကြောင့်မို့ကျွန်တော်ပြောချင်တာပါလဲဆိုတော့ဒီလူတွေကမျိုးရိုးစင်ဆက်အရာအစိုးရကိုတော်အစိုးရကိုဟိုဘယ်လိုခေါ်မလဲတိုင်းပြည်ကိုမငြိမ်းချမ်းအောင်လုပ်မှထမင်းစားရတဲ့အုပ်စုကကျွန်တော်တို့တိုင်းပြည်ထဲမှာရှိနေတယ်ဒီအုပ်စုတွေကလက်သစုပ်စာတစုလေးပဲအများကြီးလည်းမဟုတ်ဘူးပြည်သူလူထုကအဲ့ဒါကိုအမှန်မြင်ရမယ်အဲ့ဒီအုပ်စုကလည်းခင်ဗျာအာဏာပေးလိုက်လည်းမလုပ်တတ်ဘူးအာဏာမပေးတော့လည်းလုံတော့တယ်ဒီနှစ်ခုပဲလုပ်တတ်တယ်နိုင်ငံရေးကိုဝေဖန်ထောက်ပြလို့ရတယ်ဆိုတော့ဒါဒီဘက်88နောက်ပိုင်းမှာလေဟာလာဒီတက်မလို့မှာနိုင်ငံကိုအုပ်ချုပ်လာထားပါတော့တက်မလို့ခေါင်းဆောင်တွေအုပ်ချုပ်ခဲ့တယ်ဒီဘက်မှာတော့ဦးသိန်းစိန်တို့ပေါ့နော်ဦးသိန်းစိန်တက်ထက်မှာကျွန်တော်တို့ဟိုရွေးချယ်တဲ့ဟိုစနစ်တစ်ခုပေါ်လာပြီးတော့ဟာလာရွေးချယ်တဲ့စနစ်အရာတိုင်းပြည်ကိုအုပ်ချုပ်ကြရပေါ့နော်ဆိုတော့အဲ့တော့ဒါကပြောရရင်ဗမာပြည်ကကောင်းမွန်တဲ့စနစ်ပေါ်ရောက်နေပြီစနစ်ကိုဝေဖန်လို့ရတယ်စနစ်ကိုဝေဖန်လို့ရဒါပေမဲ့လုံးကျော်လို့မရဘူးအဲ့ဒါရှင်းရှင်းလေးအဲ့ဒါလေးကပြောရရင်ဟိုပပလေးဟိုဘက်နဲ့ဒီဘက်ပပလေးပပလေးဝေဖန်ထောက်ပြရတယ်ရတယ်နော်ဒါပေမဲ့ခုနကကျွန်တော်ပြောသူတီဟိုနေနေရနေပြီးတော့စာပေဟောပြောပွဲကြီးကနေတဆင့်ကလူတို့လုံးစုံတဲ့အပိုင်းတွေဖြစ်လာတယ်လူစုကိုမခံမရနိုင်အောင်ဟုတ်လားနောက်ပြီးတော့တစ်ဖက်မှာရှိတဲ့အဖွဲ့အစည်းကိုအရန်တိတ်ခါကြောက်အောင်ပြောလာတဲ့အပိုင်းတွေရှိတယ်ကျွန်တော်တို့ပြောပြမယ်ကမ္ဘာမှာရှိတဲ့နိုင်ငံကြိုက်တဲ့နိုင်ငံပြောကော်ရရှင်မရှိတဲ့နိုင်ငံမရှိဘူးတရုတ်လိုနိုင်ငံမျိုးမှာတေတံပေးနေတဲ့တိုင်းပြည်မျိုးမှာတော့ကော်ရရှင်ရှိတယ်ကြည့်ရှင်းသားကြည့်ဟုတ်တယ်ဒါပေမဲ့တခုတော့ရှိတယ်တိုင်းပြည်တပြည်ကဆင်းရဲတယ်ဆိုတာကျွန်တော်တို့တိုင်းပြည်တပြည်ဆင်းရဲတယ်ဆိုတာဟိုဘယ်လိုခေါ်မလဲကော်ရရှင်ဆိုတဲ့လက်ပေးလက်ယူမှုတွေကြောင့်မဟုတ်ဘူးတိုင်းပြည်မှာရှိတဲ့ဟုတ်လားတိုင်းသူပြည်သားတွေကခုနပြောသလိုလုံးစော်တဲ့လူတစုနောက်ကိုလိုက်ပြီးတော့တိုင်းပြည်မအေးချမ်းအောင်လုပ်နေမှာလားအဲ့တိုင်းပြည်ကဆင်းရဲတာရှင်းရှင်းလေးနော်ကမ္ဘာမှာရှိတဲ့နိုင်ငံအများကြီးကခင်ဗျားတို့ပြောနေတဲ့ကမ္ဘောဒီးယားမှာရှိတဲ့ဟုတ်လားဒီဟိုနေ့လဲကမ္ဘောဒီးယားဝန်ကြီးချုပ်လဲဟွန်ဆန်တို့လဲကော်ရရှင်ရှိတာပဲဒါပေမဲ့ဟွန်ဆန်တိုင်းပြည်တိုးတက်တာပဲအဓိကပါလဲဆိုတော့လုံးစော်တဲ့အုပ်စုတွေမရှိလို့နော်လုံးစော်တဲ့အုပ်စုတွေမရှိတဲ့တိုင်းပြည်ဟာနော်လုံးစော်တဲ့အုပ်စုတွေမရှိတဲ့တိုင်းပြည်ဟာတိုးတက်တယ်ဒါရှင်းရှင်းလေးပဲအဲ့တော့ကျွန်တော်တို့ရှိမှဒီလက်တစုံစာရှိတဲ့လုံးစော်သူတွေကိုကျွန်တော်တို့တိုင်းပြည်မှာရှိတဲ့တိုင်းသူပြည်သားတွေကသတိလက်လွတ်လို့မရဘူးဒီလုံးစော်သူရဲ့သူတွေရဲ့အနေအထားကိုသိရမယ်ဒီလုံးစော်သူလုံးစော်နေတဲ့အုပ်စုတွေရဲ့ဟုတ်လားတဒံကိုမှန်မှန်ကန်ကန်မြင်ရမယ်အဲ့ဒီလုံးစော်တဲ့အုပ်စုတွေကလက်တစုံစာပဲရှိတယ်အများကြီးလည်းမရှိဘူးနော်အခုကနှုတ်စော်တာတည်းဆိုပြီးတော့အကျန်းဖတ်လို့ရနောက်တစ်ဆင့်မှတက်သွားတယ်နော်နောက်တစ်ဆင့်မှတက်သွားအဲ့တော့တိုင်းပြည်ဘယ်လိုနီးနဲ့ပြက်ပြက်တိုင်းပြည်ပြက်ပစီတိုင်းပြည်မငြိမ်မသက်ဖြစ်ပစီဆိုတဲ့အုပ်စုတွေကဒီအုပ်စုတွေကခုနကျွန်တော်ပြောသူလက်တစုပ်စာအုပ်စုတွေပဲဒီအုပ်စုတွေကပြည်သူလူထုကိုနှုတ်စော်ပြီးတော့တိုင်းပြည်မငြိမ်မသက်ဖြစ်အောင်လုပ်ထားတာဒါရှင်းရှင်းလေးပဲအဲ့ဒီမှာမှနောက်တစ်ဆင့်တက်ပြီးတော့အကျန်းဖတ်မှုတွေနဲ့လုပ်တယ်ဆိုတာဘာကြောင့်လဲဆိုတော့ဒီလုံးစုံတဲ့လူတွေနောက်ကိုပြည်သူလူထုကမလိုက်ပါဆိုလို့အကျန်းဖက်နီးနဲ့ကြားကန်ထားတာဒီနိုင်ငံရေးသူတို့ရဲ့နိုင်ငံရေးပြည်ရဲ့ဒါရှင်းရှင်းလေးပဲဒီလိုလုပ်ထားတာနောက်တစ်ဖက်မှာကြတော့ဟုတ်လားအခုတစ်ဖက်မှာထားပါတော့ဗျာနိုင်ငံကအတိုင်းဝန်ရလဲလက်ရှိနာဆကအစိုးရရဲ့သဘောတရားကိုသဘောတရားကိုသဘောတပြည့်ပြည့်သဘောပေါက်လာတဲ့ခါကျတော့ဒီ NUG ကိုပတ်စံပေးမှလားဓာတ်ပုံပေးတွဲရိုက်ခံတယ်ပတ်စံမပေးရင်ဓာတ်ပုံတွဲမြန်ခံအဲ့လောက်အဆင့်နေတာဖြစ်သွားဒါ international မှာ lobby ဈေးကွက်ဆိုတာတသက်ရှိပြီဒါအဲ့ဒီ lobby ဈေးကွက်ကနေပြီးတော့ဒီ lobby ပွဲသားတွေကနေပြီးတော့ဒီကလာဇော်ဝေဆိုးတို့ဘာလို့ကသူတို့ပတ်စံပေးရတာပေါ့နော်ဥမာထားပါတော့ကျွန်တော်ဟိုလာအင်္ဂလန်မှာရှိတဲ့နိုင်ငံသားရေးဝန်ကြီးနဲ့ဓာတ်ပုံတွဲရိုက်ခြင်းနဲ့အဲ့ဒါကိုသတင်းစွာခြင်းနဲ့သတင်းဖောက်ခွဲခြင်းနဲ့အဲ့ဒီအတွက်ကိုကျွန်တော်ပတ်စံဘယ်လောက်ပေးရမလဲအဲဒါပေါ့နော်အဲ့ဒီအတွက်အဲ့ဒါပဲဟိုနေဖြစ်နေတာအဲ့ဒီအတွက်ကနေပြီးတော့အဲ့ဓာတ်ပုံလေးရိုက်ပြီးတော့တစ်ဖက်မှာ lobby လုပ်တဲ့အုပ်စုကနေဆွဲတင်လိုက်တာဒီဒါပဲကျွန်တော်တို့မြန်မာပြည်ရဲ့နိုင်ငံရေးကရှင်းရှင်းလေးအခင်းချင်းရတယ်ရှင်းရှင်းလေးအုပ်စုမြန်မာပြည်ပြည်မှာခင်ဗျားတို့ကြိုက်တဲ့ပုံစံကြည့်နော်။ကျောင်းတွေပြန်ဖွင့်နေပြီ။အားလုံးကဈေးရောက်နေလူကဈေးရောက်နေကြတယ်ဟလား။ဆိုင်တွေဖွင့်နေလူကဆိုင်တွေဖွင့်နေကြတယ်။ကျွန်တော်ပြောတာလာကြည့်ပါ။လာကြည့်ပါ။ဗမာပြည်ရဲ့နိုင်ငံကြီးကဟိုဘလောက်ငြိမ်းချမ်းသွားပြီဆိုတာတွေ့နေမယ်။အဲဘုံခွဲတဲ့ကောင်တွေမရှိရင်တော့ဘောနော်။ဘုံခွဲတဲ့ကောင်တွေမရှိရင်ငြိမ်းချမ်းတယ်ပေါ့။
Now the good dia aradu pioja miala tower gunajan of Yodu. As we bombware on you, Pablo, or Mane Nianalo, to show Luria Sire, or Nemo Blue Homle, or suspicious you of Pam Livoli, Allah, or Taniazi home Pamle Bonazi, Sene Yaga Lumiaro, Sene Ya Balesro, Lula, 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 Lula Quincide, the Tavime, the Ren Dija, Majab in Hala, to me in the Hala, Tavido Hala. Blue Homle, Pansida, or Malua, that's the Dessi, Namabia, not how you put the won't chicken, Uria, Mapia did it, dear time of flu like Benia. That I say, anyway. The General Biogari, Geneva, the Anashini, Hella, the Blue Homle, oh Anashin is Raga, oh Unipong would die you, Tavido, Anashin, who you are genial, me out. Oh, Tanaji can hara, Tavido. อนาชินสุวิตวาจินุนะอนาชินสุรปงกรามมีมุชิเดะเลยจนเราပြောเลยဟုတ်တယ်เนาะဆိုတော့ဒီအဲ့ဒီဒီခုနကျွန်တော်ပြောတဲ့ခုနကျွန်တော်ပြောတဲ့ဒီလုံးစော်တွေလက်စုပ်စာအုပ်စုอ่ะကျွန်တော်တို့အရင်နေ့ကပြောခဲ့တယ်သူတို့အာနာရနေတဲ့အချိန်မှာလဲကျွန်တော်ပြောခဲ့တယ်အဲ့ဒီလုံးစော်နေတဲ့ဒီဟိုနေအုပ်စုอ่ะအနီအုပ်စုอ่ะအာနာရှင်အုပ်စုဟုတ်တစ်ချိန်ညရင်ခမားစီသူတို့ခိုင်းတာကိုခမားတို့မလုပ်တာတဲ
ီချင်းချင်းတွေဘုံတွေခွဲပြီးတော့တတ်ကုန်ပြီဒါကျွန်တော်တို့အရင်ကပြောခဲ့တာဒါတွေပြောခဲ့တာကျော်ပြည်သူလူထုယုံကြည်ပြည်သူလူထုကခုနကျွန်တော်ပြောသလိုဟိုနားလေရမှာရှင်းရှင်းလေးနော်နားလေရမှာရှင်းရှင်းလေးကျွန်တော်တို့ကအတိုင်းပြည်မှာအေဂျင့်လာနေလို့တယ်အတိုင်းပြည်မှာလက်ရှိဖြစ်နေတဲ့အခင်းချင်းကြီးမှာအေဂျင့်တဲ့ဘက်ကရက်တည်လို့တယ်အဲ့တော့ဘာလို့လဲကိုဒေတာမှာရှိတဲ့ဟုတ်လားဟိုဟိုတူရပဲဖြစ်ဖြစ်ပေါ့ဗျာအတိုင်းပြည်အေဂျင့်ချင်းတဲ့လူတွေအားလုံးစုစည်းပြီးတော့ကိုတိုင်းပြည်ထဲမှာဟုတ်လားကိုတိုင်းပြည်ကိုမအေးချမ်းအောင်လုပ်လာမဲ့လူတွေဟုတ်လားဒါတွေကိုကျွန်တော်တို့ကဘယ်လိုကောင်းသတိနဲ့စောင့်ကြည့်ရအောင်เนาะအဓိက online စနစ်ပေါ့ဗျာ online စနစ်ကတစ်ဖက်မှာရှိတဲ့အုပ်စုတွေကเนาะတစ်ဖက်မှာရှိတဲ့အုပ်စုတွေကိုဒီ Facebook ကြီးကတော့ဘယ်လောက်ထိမျက်နှာလာပေးတာလဲဆိုအားလုံးအမြင်ပဲเนาะအားလုံးအမြင်ပဲအဲ့တော့ဒါကဘာလဲဆိုတော့ကျွန်တော်တို့တိုင်းပြည်ကိုကျွန်တော်တို့အရင်နဲ့ပြောတာကျွန်တော်တို့တိုင်းပြည်ကိုမပြက်ပြက်အောင်ဝိုင်းပြီးတော့ပုံသဏ္ဍာန်အမျိုးမျိုးနဲ့လုပ်နေကြတယ်လို့ကျွန်တော်တို့ပြောပြတယ်ဆိုတော့ခုနကျွန်တော်ထပ်ပြောခုနကျွန်တော်အတာရကပြောဆိုအစ္စရေးနိုင်ငံကိုအစ္စရေးကိုဒီလိုပဲအာရကဘာဝိုင်းတိုက်တာပဲဒါပေမဲ့အစ္စရေးနိုင်ငံမှာခိုင်မာတဲ့ခေါင်းဆောင်ကောင်းရှိတယ်နော်ပြည်သူလူထုတွေကကိုယ့်အလုပ်ကိုလုပ်တယ်အဲ့အတွက်ပါဖြစ်လေဒီကနေ့မှာအစ္စရေးကကဘာမှာတော့ဖြစ်နေတယ်လို့ကဘာမှာရှိတဲ့ပြောရရင်ဟိုအကြမ်းဖက်မှုအားလုံးကိုနှိမ်နှင်းဖို့အတွက်အစ္စရေးကမှာတော့သွားပြီးတော့ဟိုတင်တန်းတက်ရတဲ့အဆင့်တွေရောက်ကုန်တယ်အဲ့လိုမျိုးပေါ့အဲ့လောက်အထိကိုစူးစမ်းလိုက်တယ်ကျွန်တော်တို့တိုင်းပြည်လည်းစူးစမ်းရပါတယ်ဒုငယ်ဒီအနေနဲ့သူတို့ကောင်းထဲမှာရှိနေတဲ့အတွေးခေါ်လေးတစ်ချက်ကိုတစ်ဖက်လေးလှည့်လိုက်လို့ရှိရင်ကျွန်တော်တို့တိုင်းပြည်တိုးတက်သွားပြီเนาะနောက်တစ်ခုကပါလဲဆိုတော့ကျွန်တော်တို့ဒီဟာလာတိုင်းပြည်တိုးတက်ရတိုးတက်ကြောင်းအတွက်ဟိုဝိုင်းပြီးတော့လှုပ်ကြတယ်သူတို့ဝိုင်းပြီးလှုပ်တာကိုသူတို့ကဘာလို့သွားထင်လဲဆိုတော့အဲ့လိုဝိုင်းပြီးလှုပ်တဲ့လူတွေသူတို့ကပေါင်းစားတယ်ဆိုတဲ့နာမည်တက်တာပေါ့เนาะတောင်ပေါင်းစားတယ်ဆိုတဲ့နာမည်တက်ကြတာမဟုတ်ဘူးကျွန်တော်လူပဲဝိုင်းပြီးလှုပ်လို့ရတဲ့လူတွေအများကြီးရှိတယ်လှုပ်ပါဝိုင်းလှုပ်ပါကျွန်တော်တို့တိုင်းပြည်မငြိမ်းချမ်းဘူးကျွန်တော်တို့တိုင်းပြည်မတိုးတက်ဘူးဘလူတွေခံရမှာကျွန်တော်တို့ပဲခံရမှာဘယ်သူမှလာမခံဘူးဒီစကားတွေကလည်းပြောရရင်အရင်တော့ကတော့ဟာလာဒီတက်ကဟာလာနာဝတာတွေခင်မှာတော့ပြောခဲ့တာပေါ့ကျွန်တော်တို့လည်းအဲ့ဒီအချိန်ကကျွန်တော်တို့ကိုယ်လည်းစန့်ကျင်ခဲ့ဒါပေမဲ့တပြေးပြေးနဲ့ကျွန်တော်တို့ကဟိုအတွေ့အကြုံတကယ်ရင့်ကျက်အတွေ့အကြုံများများရလာတဲ့ခါကျတော့ဒီလူကြီးတွေပြောတဲ့စကားတွေကိုကျွန်တော်တို့ပြန်စင်ကျင်လာကြည့်လိုက်သူတို့တွေကတိုင်းပြည်ပေါ်မှာတကယ်ပြောရရင်တကယ်မျက်မျက်နုံနုံချစ်တဲ့လူကြီးတွေပဲလို့ကျွန်တော်တို့ကဒီလိုသွားတွေ့။ဘာကြောင့်လဲဆိုတော့ကျွန်တော်အမြဲပြောဘူးလေ။ကျွန်တော်ထိုင်းမှာအဲ့လိုပေါ့ဒီလိုစန့်ကျင်မှန်အင်အားစုတွေနဲ့ကျွန်တော်တွဲနေဘူးလေ။ဘာမှအရေးချင်းမရှိတဲ့ခေါင်းတွေဘာမှအတွေးခေါ်အမျှော်မြင်မရှိတဲ့ခေါင်းတွေဒီခေါင်းတွေကပြောရရင်အဲ့မှာတော့အဲ့မှာပါခေါင်းလဲဆိုဟိုပြောရရင်တော့ဟိုဟို online တက်လို့လူစွာတက်လို့နေကြဦးမျိုးရောင်သိန်းလို့ခေါင်းတွေပေါ့မျိုးရောင်သိန်းတို့လို့ဇော်ဝေဆိုးတို့လို့အဲ့အပန်းစင်လို့လို့အဲ့လိုအုပ်စုတွေပေါ့ခင်ဗျသွားပြီးတော့ခင်ဗျနည်းနည်းလေးအမှန်တရားချပြလို့မရဘူးเนาะအမှန်လေးနည်းနည်းလေးမဟုတ်ဘူးအကိုတို့ပြောတာဒါလေးကမှားနေတယ်ဒီလိုလေးမဟုတ်ဘူးလားသွားပြောလိုက်ခင်ဗျအခုခင်နေဆိုပြောရအောင်ခင်ဗျတလန်မယ်เนาะအဲ့တုန်းကဆိုဒါခင်ဗျထောက်လိုင်းကြီးပဲထောက်လိုင်းဆိုရင်ခင်ဗျဒါ time မှာခင်ဗျတက်ပြစ်တာပဲအဲ့လိုမျိုးလုပ်တာဆိုတဲ့အခါကျတော့နည်းနည်းလေးကျွန်တော်ပြောတာကကိုတိုင်းပြည်အတွက်လုပ်တဲ့အခါမှာကျွန်တော်တို့ကဘယ်လိုခေါ်မလဲဆိုတော့ဟိုတယောက်နဲ့တယောက်ဝန်င်းပြစ်စရာမလိုဘယ်လိုခေါ်မလဲမျက်နှာကြည့်နေကြအောင်လို့ကိုမှန်တဲ့ဘက်ကိုမှန်တဲ့ဘက်ကိုခဏရက်တည်နော်အခုထားပါတော့ပြည်သူတွေတက်ဘက်ကိုရက်တည်မှာအရန်ကြောက်နေတယ်အရန်ကြောက်နေတဲ့အတွက်ဘာဖြစ်လဲဆိုတော့ဟာလာတက်ဘက်ကိုရက်တည်သွားတဲ့လူတွေကိုပုံတံအမျိုးမျိုးနဲ့ဒီနတ်ဆက်ဘက်ကိုရက်တည်သွားတဲ့လူတွေကိုပုံတံအမျိုးမျိုးနဲ့တိတ်ခါချတာ
เนาะโอเคไอ้ลูกนี่ตรุกูตรุหมั่นเนลุตะมัดท่าเลยဆိုရှင်ဒီဘက်나사ငါဘက်ကိုယက်တီတဲ့လူတွေကိုလဲဘာမှသိခါချနေကြမလို့လေခင်ဗျားတို့မှန်ပါဆိုတဲ့အမှန်တရားကိုချပြလိုက်လေဟုတ်လားဒီဘက်မှာ나사ငါဘက်ကိုယက်တီတဲ့လူတွေမှာသူတို့ရှင်မှာအမှန်တရားရှိတယ်သူတို့ဘာကြောင့်ယက်ရလဲဆိုရင်သူတို့ရှင်မှာဟိုဟိုတွေးခေါ်မျှော်မြင်မှုတွေရှိတယ်ဒါပေမဲ့တစ်ဖက်မှာယက်နေတဲ့လူတွေကသူတို့ရှင်မှာအဲ့ဒါလောက်အတိအတွေးခေါ်မရှိအဲ့တော့ဘာလုပ်လဲအကျန်းဖတ်နေတဲ့တစ်ဖက်မှာဒီဘက်ဟာလာဒီ NASA ကဘက်မှာယက်လာပြီအကျန်းဖတ်တဲ့နည်းနဲ့တုံ့ပြန်ဒီလိုတွေဖြစ်ကုန်တာအဲ့တော့ကျွန်တော်တို့ခုနပြောသလိုပေါ့ပြည်သူလူထုအနေနဲ့ဒီအချိန်မှာတတိရှိရမယ်အကျန်းဖတ်မှုတွေကိုဘယ်လိုခေါ်မလဲဟိုဒူအပြည့်မတုံ့ပြန်တော့အကျန်းဖတ်မှုတွေကိုရှုတ်ချရမယ်တယောက်ချင်းစီကရှုတ်ချရမယ်ဒါကျွန်တော်တို့လုပ်နိုင်တဲ့အလုပ်ပြည်သူတဦးတယောက်ချင်းစီလုပ်နိုင်တဲ့အလုပ်ကိုပြပါဆိုရင်ခုနပြောတဲ့အကျန်းဖတ်မှုတွေကိုရှုတ်ချတဲ့အလုပ်ဒါပြည်သူတဦးတယောက်ချင်းစီလုပ်နိုင်เนาะကျွန်တော်ပြောတာနောက်ဆုံးပြုတ်ကုန်ကိုပြောရရင်ဗျာအခုထားအကျံဖတ်ဆန့်ကျင်ရေးတွေအကျံဖတ်မှုရှုံချပွဲတွေဟာလာတက်မလို့ထောက်ခံပွဲတွေရှိနေတယ်ဒါတွေကိုပြည်သူတဦးတယောက်ချင်းစီကပါဟုပါဝင်နေရမယ်ဒါမျိုးပေါ့အကျံဖတ်သမားတွေကိုကြောက်ပြီးတော့ကျွန်တော်လည်းသိပါတယ်အရင်တည်းကပြည်သူတွေဒီဟာလာဒီဟိုဘလိုခေါ်မလဲဟိုအကျံဖတ်ဆန့်ကျင်ရေးကိုတက်မလို့ထောက်ခံပွဲတွေမှာပါဝင်ကျင်တယ်ဒါပေမဲ့တစ်ဖက်မှာရှိတဲ့အကျံဖတ်သမားအုပ်စုတွေကဒီလိုပါဝင်လာတဲ့လူတွေဟာလာပုံတန်းအမျိုးမျိုးနဲ့ချိန်ညောင်းနေတဲ့အတွက်ပြည်သူတွေမပါဝင်ရဲဘူးဆိုတာလေကျွန်တော်တို့သဘောပေါက်ပါเนาะဆိုတော့အဲ့တော့ကျွန်တော်ခုနပြောသလိုပေါ့ဟိုကျွန်တော်တို့တိုင်းပြည်ကလက်ရှိအခြေအနေမှာပဂတိအခြေအနေတိုင်းပုံမှန်အတိုင်းသွားပုံမှန်အတိုင်းလဲပတ်နေတယ်ဘသူနိုင်နေဘသူရှုံးနေဆိုတာလေတိုင်းပြည်မှာရှိတဲ့လူငယ်တွေအများကြီးသိနေတယ်ကျွန်တော်တို့ကအနိုင်ရှုံးနေမဆုံးဖြတ်ရှင်ဟုတ်လားအနိုင်တိုင်းပြည်ကိုလက်ရှိအခြေအနေမှာဘသူတွေကလဲပတ်အောင်လုပ်နေတယ်လေအဲ့လဲပတ်အောင်လုပ်ပေးနေတဲ့လူတွေဒါနိုင်နေတဲ့လူဒါရှင်းရှင်းလေးပဲเนาะเจ้านี่เปลี่ยนพ่นลงอย่างเอาลงได้ยงฐานะนี่ปုံมันอันใดเล่ปัดลงอย่างเอาลงได้ฮล่ะอลุกไกนี่ผ่านนี้ไปได้ฮล่ะနိုင်ငံတော်ရဲ့ရန်နေရာကြီးတစ်ခုလုံးကိုပုံမှန်လဲပတ်နိုင်အောင်ပြန်လဲတက်မှတ်ပြီးဒါဒီသာနိုင်နေတဲ့လူတွေရဲ့ဟိုနေမဲ့အလုပ်ငန်းတွေပဲเนาะအဲ့တော့အဲ့လုပ်ငန်းတွေကိုဘယ်သူလုပ်နေတယ်လဲဆိုတော့ဒါကိုကြည့်လိုက်ဟိုပြောရရင်တော့ဟိုဘယ်လိုခေါ်မလဲဒီဟိုနေကတော့လက်ရှိနိုင်ငံတော်အစိုးရအနေနဲ့ကတော့ငါတို့နိုင်နေပြီကတော့သူတို့ကပြောမှာမဟုတ်ဘယ်တော့မှပြောမှာမဟုတ်ဘာလို့လဲဆိုတော့သူတို့ကတာဝန်ရှိတဲ့ပုံစံတာဝန်ရှိတဲ့အလုပ်ကိုဟိုတာဝန်ရှိလို့လုပ်နေရတဲ့ online ဖြစ်တဲ့အတွက်သူတို့ကတော့ငါတို့ကနိုင်နေပြီဟိုကရှုံးနေပြီလို့ပြောမှာမဟုတ်ပြည်သူလူထုအနေနဲ့ဒါကိုသိတယ်နော်အဲ့တော့တစ်ဖက်မှာရှိတဲ့ဟလာဒီအကျန်းဖတ်မှုကိုဘလို့ဘလဲပဲဖြစ်ဖြစ်ပူပေါင်းပါဝင်နေတဲ့လူတွေအနေနဲ့ဒီအချိန်မှာပြည်သူလူထုနဲ့ပြန်ပြီးရက်တည်တဲ့နေကြီးအကျန်းဖတ်သမားတွေကိုကျွန်တော်တို့ကဒီအချိန်မှာဟိုဘလို့ခေါ်မလဲအကျန်းဖတ်သမားတွေရဲ့ nature ကိုပြောင်းလေးလာမယ်ဒီအချက်ဖက်သမားတွေကိုပုံတံအမျိုးမျိုးနဲ့ကျွန်တော်တို့ရှုံချတာလीလုံတို့ဖို့အချိန်တန်နေပြီလို့ကျွန်တော်တို့ပြောရင်းနဲ့ဟိုအချက်ဖက်သမားတွေကိုမကြောက်ဘဲနဲ့ပေါ့နော်အချက်ဖက်သမားတွေကိုမကြောက်ဘဲနဲ့ဟုတ်လားပုံတံအမျိုးမျိုးနဲ့ကျွန်တော်တို့ကအချက်ဖက်ဆန့်ကျင်မှုတွေလုပ်ဖို့အချိန်တန်ပြီလို့ကျွန်တော်တို့ကပြောနေကျွန်တော်စကားတွေဒီနေ့နေကုန်ချုပ်ပါဗျာအားလုံးကျေးဇူးတင်ပါဗျာနော်ကျေးဇူးပါ